Ini dia ni degu buat Taiwan ni degu buat apa? Ni degu deh. Ni hang ah. Asyik umnya malu dah ni. Saya cakap dah ni buat. Malu malah. Saya cakap dah ni bang. Tene si mangai ni mesti ke pula. Hah? Iya. Tene kau apa ni lau sini be. Hah? Lu buat dan dia lela le. Lu buat mana? Asyik ni tu asyik ni tu buat no. Asyik ni dia ko dong cawu lu de dan dia lela macam. Dan dia surah balik. Bawa dan dia sih de, kanda dan dia sih de no. Dan dia surah dan puna terang di kesan di bodan di dan dia surah balik. Thakka pipin ni dah ko balik. Dan dia le surah dan darah udah dukha do. Dan dia le surah dukha di miembulu re. Dan dia le dukha di miema. Dan dia le surah dukha di maluchan lama. Dan dia le raga bajang le. Ajang ni sini lo no. Idi ima damai tadi idang hodi. Idi ima damai tadi idang hodi. I ajang dia di si I juri dia di sini mabe. Ajang di sini di Ajiu sini mabe. Hau lah. Kau ni jang kau ni juri. Makau ni jang makau ni juri. Ya ni mabe. Ada boleh. Ajang jo seni dah ko balik. Dan dia le kuara bo. Hau lah. Dan dia le biso ye no. Dan dia le dukha di miang jiba. Dukha miang malah, dukha miang malah. Hah? Dukha surah berapa siu no. Dukha suraga lupa luchan wirana kanzamu lego be dukha lo chora be dukha wirana lego bale chandare kanzam pidi di domnata de phit neta ko bale dukha lo khore dukha wirana lego ga amye ran dukha be no amye ran wirika dukha khore bo kanzamu dukha khore bo no kaung ne ayu ne twi yin ba phit ma le domnata wirana phit ma bo hout la Kau ni surah kanzara, ayungu kanzara tu apa balik? Wirana, dukha wirana lego chandara lu jora be. Tapi sega wirana sega ko chandara hokala. Anisa tu wasi de, dukha tu wasi de, bila kau? Anada tu wasi de. Elu mati de kanjaro, kanzare, ada ne kanzare, mana ne kanzare bo no. Kanzamu deka chandara lu jora be, hokala. Kamu miala berfiang, dua dahu miala yang balik. Soalan boleh miala yang yang lom elu saya no. Tanda jaga levo ya dua. Jauh yang ni situ abili. Adi jauh ni situ tu bisa juria juga lama haulah. Kau ni jauh kau ni bungtana di jauh kau ni jauh. Adi kata kudo jauh kau ni buat ya aku tu jauh makau ni buat ya kudo aku tu gue bulu pada kudo ni balik kau ni lo ni makau ni lo no ada kata tiga be kau ni lo dah kudo makau ni lo dah kata balik aku tu dusrai gue bulu deh dusrai surah balik makau ni lo dusrai surah balik kau ni lo Kudra dhamma, kudo dia, agudra dhamma, agudo dia, kudo, agudo, kuebla. Hah? Hogelam. Hah? Kudo, agudo. Kau ne lo, makau ne lo. Kau ne lo dah, kau ne lo di situ lo, makau ne lo dah, situ, no. Adika dah, kau ne lo so, kaya dusrai tungba. Kaya dusrai tungba ko shang no kaya dusrai phita bo no dusrai ka kudo dusrai ka akudo dhamma sari dusri dan nanan dusri dan sari dhamma sari dukhan tetiတရားကျင့်တဲ့ပုဂ္ဂိုလ်ကကောင်းကောင်းမအေးရတယ်ပေါ့ဟုတ်လားဓမ္မစရိဒုက္ခံတတိအတပိန်လောကိပရံပိစာနောက်ဘဝတန်တရားမှာလဲကောင်းကျိုးတွေရတယ်ကောင်းကျိုးအကျိုးတွေခန်းခန်းဆန်းဆန်းနေရတယ်ပေါ့နော်ဒါကြောင့်ဓမ္မစာရီဖြစ်ဖို့
နော်ဓမ္မစရိဓမ္မသူစရိုက်7ပါးကောင်းမြတ်တဲ့တရားကိုစရိကျင့်ရမယ်ကောင်းမြတ်တဲ့တရားပါလေကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်မှရှောင်ကျဉ်တာကိုပါလေကာယဒုစရိုက်ဖြစ်အောင်လုပ်တယ်ဝစီဒုစရိုက်ဖြစ်အောင်လုပ်တယ်မနောဒုစရိုက်ဖြစ်အောင်လုပ်တာကိုပါလေကုသိုလ်ရအောင်လုပ်တယ်ခေါ်တော့ဗောနော်ကုသိုလ်ဆိုတော့အကုသိုလ်ဆိုတာပါလေကာယဒုစရိုက်3ပါးကိုလွန်ကျူးနေတယ်ဝစီဒုစရိုက်4ပါးကိုလွန်ကျူးနေတယ်မနောဒုစရိုက်3ပါးကိုလွန်ကျူးနေစေတယ်ပါလေအကုသိုလ်ဖြစ်မှာပေါ့ဟုတ်လားကုသိုလ်နဲ့အကုသိုလ်ကုသိုလ်ဆိုတာပါလေကောင်းတဲ့အလုပ်အကုသိုလ်ဆိုတာပါလေမကောင်းတဲ့အလုပ်အကြောင်းတရားတွေပဲကုသိုလ်ဆိုတဲ့အကြောင်းကြောင့်ကောင်းတဲ့ဘုံဌာနတွေရမယ်အကုသိုလ်ဆိုတဲ့အကြောင်းကြောင့်ရမှာပဲရရင်တော့အကြောင်းကျိုးဆက်နေမှာပဲအကြောင်းရှိနေသေး၍အကျိုးကရှိနေမှာပဲဟုတ်လားတတ္တဝါတွေဖြစ်ခြင်းအကြောင်းကပါလေကံပဲကမ္မံတတ္တိဝိပဿတိကမ္မံကုသိုလ်ကံအကုသိုလ်ကံတိတတ္တိတတ္တဝါတို့ကိုဝိပဿတိအမျိုးမျိုးဖြစ်အောင်လုပ်ပေးတာကဘာတူလဲကံဟုတ်လားကံဆိုတာပါလေအလုံးဆိုတာပါလေကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးတတ္တဝါတိုင်းအလုံးကလုံနေကြတာပဲဟုတ်လားတတ္တဝါတွေမလုံဘူးလားလုပ်ပါဗျာမာနဲ့လုံတယ်လေကိုယ်နဲ့လုံတယ်ပါးစပ်နဲ့လုံတယ်စိတ်နဲ့လုံတယ်ဘာကြောင့်ဖြစ်တယ်လဲအရေးတွေကြောင့်စာဝတ်နေရေးကြောင့်လုံတယ်ဘာသာရေးကြောင့်လုံတယ်ပြီးတော့ကျမ်းနော်စီဝါရေးကြောင့်လုံတယ်လူမှုရေးတွေမရှိဘူးလားရှိပါစီဝါရေးလူရေးသားရေးသမီးရေးပြီးတော့ရေးတွေကတော့အများကြီးပေါ့ဟုတ်လားနိုင်ငံရေးဟုတ်လားအရေးတွေတော့မျိုးမျိုးကြောင့်ဖြစ်တာပဲဒါပေမဲ့ကောင်းတာမကောင်းတာသိဖို့လိုတယ်အရေးတွေလှုပ်ရှိတိုင်းလှုပ်တိုင်းကာယကံကောင်းပြီးတော့လှုပ်ဖို့လိုတယ်ဝစီကံကောင်းပြီးတော့မနောကံကောင်းပြီးတော့လှုပ်ဖို့လိုတယ်ပေါ့ဟုတ်လားကာယကံမကောင်းဘဲနဲ့လှုပ်ရင်မကောင်းတော့ဘူးဝစီကံမကောင်းဘဲနဲ့လှုပ်ရင်မနောကံမကောင်းဘဲနဲ့မလှုပ်ရင်ကောင်းမှာမလားကောင်းပါကဲအရေးတွေတော့လှုပ်ကြတာပဲစီးပွားရေးလှုပ်ဘူးလားလုပ်ပါစားဝတ်နေရေးစားရေးဝတ်ရေးနေရေးထိုင်ရေးဟုတ်လားလူမရေးမရှိဘူးလားရှိပါပြီးတော့ဘာသာရေးလည်းရှိတယ်လေအရေးတွေတော့အများကြီးပေါ့ဟုတ်လားအရေးတွေတော့အများကြီးသားရေးသမီးရေးပြီးတော့ဟမ်အနာရရှိရေးဟမ်နိုင်ငံရေးအရေးတွေတော့ရှိတာပဲနော်အဲ့ဒီအရေးတွေလှုပ်တိုင်းဗာလဲကာယကံတွေကောင်းတာကကုသိုလ်ကာယကံတွေဝစီကံတွေမကောင်းတာကဗာလဲအကုသိုလ်ကုသိုလ်နဲ့လှုပ်အောင်မလားအကုသိုလ်နဲ့လှုပ်အောင်မလားကုသိုလ်နဲ့လှုပ်မှကောင်းကျိုးတွေရမယ်ကိုလိုချင်တဲ့အကျိုးတွေရမယ်အကုသိုလ်နဲ့လှုပ်ရင်ကိုလိုချင်တဲ့အကျိုးကိုမရနိုင်ဘူးဟုတ်လားအကုသိုလ်ကမကောင်းတဲ့အကျိုးကိုပေးတယ်လေဟုတ်လားကုသိုလ်ကကောင်းတဲ့အကျိုးကိုပေးတယ်လေဟုတ်ကုသရဝိဘတ်နဲ့အကုသရဝိဘတ်ကုသရဝိဘတ်ဆိုရင်ကောင်းတဲ့အိဋ္ဌာယုံတွေနဲ့တွေ့ရတယ်အမြင်အာယုံတွေအကြမ်းအာယုံတွေဟုတ်လားအနတ်အာယုံတွေအတွေ့အထိအာယုံတွေအကောင်းတဲ့အရာတွေနဲ့တွေ့တရတာကကုသရဝိဘတ်ခေါ်တယ်နော်မကောင်းတဲ့အာယုန်တွေနဲ့တွေ့တာကဘာလဲအကုသရဝိဘတ်ကုသိုလ်အကျိုးနဲ့အကုသိုလ်အကျိုးမကောင်းတဲ့ကြီးနဲ့တွေ့နေမကောင်းတဲ့အာယုန်တွေနဲ့တွေ့နေပြီဆိုရင်တော့ဘာဖြစ်မှာလဲအကုသရဝိဘတ်မကောင်းတဲ့စိတ်တွေဖြစ်တော့မှာပေါ့ဟုတ်လားအဲ့ဒါကအာယုန်တွေမှာဖြစ်နေတာပဲဖြစ်တာတော့ဟုတ်လားအာယုန်ကြောင့်ဖြစ်တာလေဟုတ်လားကုသိုလ်ရဲ့အကျိုးနဲ့အကုသိုလ်ရဲ့အကျိုးဒါမှပဲကောင်းတဲ့အိဋ္ဌာယုန်တွေနဲ့တွေ့နေတော့ဘာလဲကုသိုလ်ရဲ့အကျိုးဖြစ်မယ်ကုသိုလ်အကျိုးဖြစ်ရင်နှစ်သက်ရင်တော့ဘာဖြစ်မှာလဲလောဘဖြစ်မယ်မနှစ်သက်ရင်လည်းအကုသိုလ်ရဲ့အကျိုးတွေလာမှာပဲဟုတ်လားလောဘနဲ့ဒေါသပဲလာမယ်အဲ့လိုသိပြီးတော့အကြောင်းတွေရှိရင်အကျိုးရှိမယ်အကြောင်းတွေရှိနေသဖြင့်အကျိုးကရှိနေမှာပဲနော်အဲ့ဒါဒီကိုဉာဏ်နဲ့ကြည့်ပြီးတော့နော်အလုပ်လုပ်ရမယ်ဘာနဲ့လုပ်ရမှာလဲဉာဏ်နဲ့ရှင်းပြီးတော့လုပ်ရမှာပဲကုသိုလ်တော့ကုသိုလ်ပဲဟုတ်လားကောင်းတဲ့လုပ်တော့အလောက်ကောင်းတဲ့လုပ်ပဲကောင်းတဲ့အလုပ်တွေကကောင်းတော့အကျိုးတွေရမှာပဲရပြီဆိုရင်အဲ့ဘဝတွေလူဘဝနတ်ဘဝဗြဟ္မဘဝတွေကြည့်ပါလူဖြစ်တာနတ်ဖြစ်တာဗြဟ္မဖြစ်တာဖြစ်ရင်လည်းဖြစ်လားမဖြစ်ပါဘူးဗျာဘာကြောင့်လဲအကြောင်းတွေရှိလို့ဗြဟ္မဖြစ်တာကဘာကြောင့်ဖြစ်တယ်လဲတမာတိကုသိုလ်ကြောင့်ဖြစ်တယ်တမာတိကုသိုလ်မှမရှိဘဲနဲ့ဗြဟ္မဖြစ်ပါမလားဖြစ်ပါဘူးဗြဟ္မဖြစ်တဲ့ဇံကုသိုလ်တွေပဲ
မဟဂုတ်ကုသိုလ်ခေါ်တယ်ဘာကုသိုလ်လဲ မဟကုတ်ကုသိုလ် မဟဂုတ်မြတ်တဲ့ကုသိုလ်ပေါ့မဟဂုတ်နော်ကာမောစရကုသိုလ်ရူပစရကုသိုလ်အရူပစရကုသိုလ်ပြောတယ်ရူပစရကုသိုလ်နဲ့အရူပစရကုသိုလ်ရူပစရကုသိုလ်ဆိုတာဇန်စိတ်တွေကိုပြောတာနော်ပရမဇန်ဒုတိယဇန်တတိယဇန်သရုဒ္ဒဇန်နဲ့ရှင်းတဲ့စိတ်တွေကိုဗာလဲကုသိုလ်စိတ်တွေပေါ့ဟုတ်လားအဲဇန်ရဖို့ရအတွက်ဘာလို့ရတယ်လဲစိတ်ကိုထိန်းရတယ်တမာတိကျင့်ရတယ်တမာတိကျင့်ပြီဆိုရင်အာယုံပေါ်မှာစိုက်ပြီးတော့ရှုနိုင်ပြီဆိုရင်တော့ပထမဇန်တမာတိဆိုရင်ဝိတ္တဥစ္စာရပိတိဒုက္ခကကရတဟိတံဝိတ္တဥစ္စာရပိတိဒုက္ခဧကကရဆိုတဲ့ဇန်အင်္ဂါ၅ပါးရှိတယ်အဲ့ငါဇန်၅ပါးအလုံးလုံးနေတာကိုပါလဲပထမဇန်ပါဗျာအဲဇန်ခေါ်ရပေါ့နော်အဲ့ဇန်စိတ်တွေဖြစ်နေပြီဆိုရင်တော့အကုသိုလ်တရားတွေနိဝရဏတရားတွေခွာချနိုင်တယ်မကောင်းတဲ့စိတ်တွေလာအောင်မလားမကောင်းတဲ့အာယုန်တွေပေါ်မှာစိတ်ကရောက်အောင်မလားမရောက်တော့အဲ့ဒါကိုဇန်စိတ်ဇန်ကုသိုလ်ဆိုတယ်နော်ဘာကုသိုလ်လဲမဟဘုကုသိုလ်ခေါ်တယ်ရူပဝဆရကုသိုလ်ခေါ်တယ်နော်အဲ့ကုသိုလ်စိတ်တွေနဲ့သိပြီဆိုတော့ဗြဟ္မဘုံ20ထိအောင်မရောက်နိုင်ဘူးလားရောက်တယ်ပါဗြဟ္မ16ဘုံရောက်မှာရူပဝဆရကုသိုလ်ကဗြဟ္မ16ဘုံရှိတယ်အရူပဝဆရကုသိုလ်ကဗြဟ္မဘုံ4ဘုံရှိတယ်ဟုတ်လားအဲ့ကုသိုလ်တွေမှမရှိဘဲနဲ့ဆိုတော့အဲ့ဘဝရနိုင်မှာမလားရနိုင်ဘူးအကြောင်းတရားကဘာလဲဇန်ကုသိုလ်တွေပဲအဲ့ဇန်တွေကုသိုလ်တွေရဖို့ဇန်ဆိုရကရူပဥပဇာရသမာဓိနဲ့အပနာသမာဓိခေါ်တယ်အပနာသမာဓိဆိုတာဇန်သမာဓိနော်ဥပဇာရသမာဓိဆိုတာကကိုကအာနာပါနရှုတယ်ပေါ့ဇန်မစကုပေါ့နော်လေလေးပေါ်တော့ထက်ကတက9မိနစ်နေလိုက်10မိနစ်နေလိုက်တဏှာနော်တဏှာလောက်နေလိုက်ဆိုတော့အာယုံပေါ်မှာစိတ်ကစိုက်ရှုတော့ရှုနေတယ်ဇန်ဇောတွေမကြရင်နော်ကာမောသရကုသိုလ်တွေဖြစ်တယ်ဘာကုသိုလ်လဲကာမောသရကုသိုလ်တွေပဲအဲကာမောသရကုသိုလ်တွေနဲ့အဲ့ဘဝတွေရမလားမရပါဘူးဗြဟ္မဖြစ်မလားမဖြစ်ပါဘူးကာမောသရကုသိုလ်ကဘယ်မဖြစ်မလဲကာမောသရဘုံနဲ့ပဲလူဘဝနဲ့နတ်ဘဝပဲရမယ်နဲ့လူဘဝနဲ့နတ်ဘဝလူပြည်နဲ့နတ်ပြည်6ထပ်ရမှာပေါ့ဟုတ်လားမှန်ပါဗျာကာမောသရကုသိုလ်ဆိုတော့သိပြီနော်ဒါနကုသိုလ်သီလကုသိုလ်သမာဓိကုသိုလ်ခေါ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်တွေလည်းရှိတယ်နော်ဉာဏ်နဲ့ရှင်တဲ့ဉာဏ်နဲ့တန်ပြုတ်ပေါ့လေကုသိုလ်တွေရနိုင်အောင်လုပ်တတ်ဖို့မလိုဘူးလားလိုပါဘူးအဓိကတော့အကြောင်းတရားတွေပဲအကြောင်းတရားတွေထူတော့တယ်အကြောင်းကောင်းမှကျိုးကောင်းမယ်ဟုတ်လားအဲ့ဒီအကြောင်းတရားတွေရှိနေဖို့ကိုယ်ကသမာဓိထူထောင်တယ်ဆိုသမာဓိဆိုတာကဟုတ်တိုင်းမှန်စွာသိဖို့မြတ်စွာဘုရားကသမာဓိကိုထူထောင်ခိုင်းတယ်သမာဓိထူထောင်ခြင်းရဲ့အကျိုးကအများသောအကျိုးရှိတယ်ဟုတ်လားဘဝဝိသေသဘဝဓုတွေကိုရနေတယ်ဗာလဲဗြဟ္မဘဝဟုတ်လားဒီဇန်ကုသိုလ်တွေမှမရှိဘဲနဲ့ဗြဟ္မဘဝရပါမလားမရပါဘူးဘဝဝိသေသဘဝဓုကိုရနေတယ်ဟုတ်လားစိတ်ဒိဋ္ဌဓမ္မဝိရဒယခုပြစ္ဆုတ်ဘုံမှာလည်းချမ်းသာနေတယ်ပေါ့တမာတိခံတမာတိရပြီဆိုတော့ယခုဘဝမှာလည်းစိတ်ချမ်းချမ်းနဲ့မနေနိုင်ဘူးလားတတ်နိုင်တယ်ဒါတေဓမ္မကဘုအဘိညာဏိတန္တာဘာလဲအဘိညာဉ်ဒီတကူကြီးမြေရှုမိုးပြနေရင်ဘာဖြစ်ကုန်မလဲတမာတိရဲ့ရှုတွေပဲဟုတ်ကဲ့ဇန်ဒီရပြီဆိုရင်တမပတ်7ပါးနဲ့နော်ကျင့်စဉ်တွေဇန်ရအဘိညာဉ်ရတဲ့ကျင့်စဉ်တွေရှိပါတယ်လောကီဘက်မှာပဲဒါတွေကနိဗ္ဗာန်ရပြီလားမရပါဘူးမရဘူးအဘိညာဉ်ဆိုတာဘာလဲတကူမြေရှုတယ်မိုးပြန်တယ်ဆိုတာကကိုဖြစ်ကျင်တဲ့စိတ်ကိုနိုင်လို့ဖြစ်တာလေစိတ်မနိုင်မဖြစ်ဘူးအိတိဝိဒအပြင်းနဲ့ဖန်ဆင်းရင်ဘာဒီဖန်ဆင်းစဉ်ရတယ်ဟုတ်လားမှန်ပါဗျာဒိဗ္ဗသောတာဘိညာဉ်ဒိဗ္ဗသောတာဆိုတာဘာလဲနတ်မြစ်စီနတ်မြစ်ဘယ်လိုနေဘလောက်ကြီးဝေးဘလောက်ကြီးဟိုတောင်းနေပါလိချားဘလောက်ကြီးချားကိုကြက်ကိုမြင်နိုင်တဲ့အဘိညာဉ်ပဲဟုတ်လားဒိဗ္ဗသောတာဘိညာဉ်ဟုတ်လားဘလောက်ကြီးကြားကျင်ဘယ်နဲ့ကြားရတယ်နော်အဲ့ဒီအဘိညာဉ်ရမှာရမယ်အဘိညာဉ်ဇောဒီမချပဲနဲ့ဆိုတော့မရနိုင်ဘူးနော်ဟုတ်လားတမာရီကောင်းမှဖြစ်တယ်လေတမာရီမကောင်းရင်ဖြစ်လားမဖြစ်ပါဘူးအဘိညာဉ်6ပါးရှိတယ်အဘိညာဉ်6ပါးဣတိဝိဒနော်စေတောပိယပရစိတ္တဝိတရဏသူတော်ဘာစိတ်ကိုသိကြရင်လည်းဘာလို့မလဲတမာရီရအဲ့ကျင့်တယ်လေရှိတယ်မကျင့်ညင်ဘူးလားဘယ်တော့ကျင့်မလဲဟမ်ဘယ်တော့ကျင့်မလဲဟမ်ဘယ်တော့ကျင့်ကဲအဲ့ဒါပဲကျင့်စဉ်တွေရှိတယ်ဘုရားရဲ့အဆုံးအမတမာတိကျင့်စဉ်တွေပဲဟုတ်လားတကူတွေရတယ်သလပညာပဋိသင်္ကိတပတ္တ
အဘိညာဉ်6ပါးနဲ့တကွာပရိသံပိတာ4ပါးရတယ်ပရိကသုံးပုံယဟန္တာဖြစ်သွားပြီဆိုရင်ရှေးဘဝတုန်းကပုဗ္ဗဟိတုဆိုတာကုသိုလ်တွေရှိတယ်လေရှေးဘဝတုန်းကဘုရားရှင်သာသနာတော်မှာအလုံးလုံးတာလေကုသိုလ်နဲ့ဒါနသီလသမာဓိပညာဆိုတဲ့ပါရမီတွေကပြည့်ပြီဆိုရင်တော့ယခုဘုရားနဲ့တွေ့ပြီဆိုရင်ဘုရားဟောတာနဲ့တရားလေးတစ်ပုဒ်ဟောတာနဲ့သစ္စာလေးပါးသိပြီးတော့အေဟိဘေကုဆိုတဲ့အေဟိဘေကုယဟန်လာခဲ့ဆိုတော့အဲ့လိုခေါ်လိုက်တာနဲ့ဘာဖြစ်သွားလဲအဘိညာဉ်6ပါးနဲ့တကွာသလဘိညာပဋိသံမိတာပတ္တာဗိဒကသုံးမှုကိုရပြီးသားဖြစ်သွားပြီ။ဘာကြောင့်ရတာလဲ။အားကြောင့်မကောင်းဘူးလား။အရင်နည်းရှိတယ်အရင်နည်းမရှိဘဲနဲ့ရမလား။မရပါဘူး ဘယ်တော့မှရင်းနှီးလာတာလဲ။ ဒီကအတိတ်ဘဝကပြန်သွားစီ အတိတ်ဘဝနဲ့ဆူတောင်းနေနဲ့လာတယ်။ဆူတောင်းနဲ့လာခဲ့ရတာပဲ။ဘာလဲ။ဆူတောင်းနဲ့လာခဲ့တဲ့ရှေ့ဘုရားရှင်တွေနဲ့တွေ့တယ်ဘုရားရှင်သားတော်တို့မှာဘာလဲ။အဲ့လိုဘိညာဉ်ရခြင်းနဲ့နော်ဣတိရပြည့်တယ်ပေါ့နော်ဒီပုဂ္ဂိုလ်ကသာရိပုတ္တရာဆိုတာဘာလဲသာရိပုတ္တရာပညာအကြီးဆုံးပုဂ္ဂိုလ်ပညာကြီးရင်တဲ့ပုဂ္ဂိုလ်ကပညာကြီးရင်နဲ့ရလားဘုရားရှင်မှာစုပန်ခဲ့တယ်အဘိညာဉ်စုတောင်းခဲ့တယ်ပေါ့စုတောင်းတော့ဗျာဒိမပေးဘူးလားပေးပါဘူးအဲဗျာဒိရတဲ့ပုဂ္ဂိုလ်တွေပဲဗျာဒိရတဲ့ပုဂ္ဂိုလ်ကအဲ့မှာတဝါရင်းနဲ့ရသွားလားမရပါဘူးဘာလို့ကျင်းရတယ်လဲလေးသိခြင်းမဟုတ်ဘူးသက္ကတာကဘာတသိမ့်ကျင့်ရတသိမ့်ချင်းနဲ့ကဘာတသိမ့်ကျင့်ရတယ်ဟုတ်လားကဘာတသိမ့်ကျင့်ရတယ်ပေါ့ကဘာပေါင်းဘယ်လောက်လဲတသိမ့်ပါလဲပညာဣတတဲ့ပညာဘွဲကိုလိုချင်လို့ဟုတ်လားပညာဘွဲတိကိုလိုချင်တဲ့တွတ်တဲ့ကြောင်းရင်းနှီးခဲ့ရတာဘယ်လောက်လဲဟောတသိ ဘုရားရှင်နဲ့တွေ့တယ်လေအဲ့ဘုရားနဲ့တွေ့တော့သူကဘုရားကနိဗ္ဗာန်လိုချင်လားလိုချင်မှုလေဘာဖြစ်ချင်တာလဲအေးတဲ့ပွဲပြီးရပြီးတော့မှနိဗ္ဗာန်လိုချင်တာလေနိဗ္ဗာန်ရအဲ့ဒီတော့ဘွဲရရသွားပြီလားရတယ်ပါအဲ့ဘွဲရဘွဲရတယ်ဘာလို့ရတယ်လဲပါရမီတွေဖြစ်ရတယ်နော်ဘာလို့ဖြစ်ရတယ်လဲဒီလိုချင်တာဘာတသိဖြစ်ရတယ်ဘုရားနော်အေးဝိသခာလည်းလိုပဲဝိသခာလေးတဲ့ဝိသခာဖြစ်ရင်လည်းရလားမရပါဘူးဝိသခာဖြစ်ဖို့ရတယ်ဘာလို့ရတယ်လဲပါရမီဖြစ်ရတယ်သူဘုရားရှင်တွေနဲ့တွေ့ရတယ်နော်သူဝိသကဖြစ်ဖို့လဲဗန္နာတပင်ဖြစ်ဖို့လဲပါရမီဖြစ်ကသဝကမဟာသဝကအတိတိမဟာသဝကရှိတယ်နော်80တော့ဗာလဲမဟာသဝကနေရှိတယ်အကသဝကဘယ်နှပါလဲအကသဝကဆိုအများဆုံးသဝကကအမျိုးသမီးထဲမှာခေမန်နဲ့ဥပ္ပလေဝံအမျိုးသားထဲမှာဗာလဲရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံဟုတ်လားရှင်အနုရုဒ္ဓယုကမဟာသဝကလည်းပါတယ်နတ်ရှင်အာနန္ဒာယုဟုတ်လားအက္ခသဝကဘယ်နှပါလဲနှစ်ပါလက်ဝဲတော်ရနဲ့လက်ရတော်ရလက်ဝဲတော်ရကအမျိုးသမီးထဲမှာကဘာလို့လဲဥပ္ပလေဝံနဲ့ခေမာတိတိကပညာဥပ္ပလေဝံကတဘောရမှာနော်အဲ့ဒါဘွားပေါင်းများစွာသူကဘာလုပ်ခဲ့လဲဆုတောင်းနဲ့လာခဲ့ရတယ်ဗျာဒိနဲ့လာခဲ့ရတာပေါ့နော်အဲ့ဗျာဒိရတဲ့ပုဂ္ဂိုလ်တွေကသူတို့ကဘာလဲပါရမီ10ပါးကိုဘဝပေါင်းများစွာကျင့်ခဲ့တယ်မကျင့်ခဲ့ဘူးလားကျင့်ပါဘူးကိုကအဲ့လိုပဲစန္ဒတွေနဲ့လှုပ်ကြတာပဲနော်ဘာကြောင့်လဲတန်တရားဝိဆင်းရဲမှာလွတ်ဖို့ရအတွက်လွတ်ကြောင်းကိုကသူကအဲ့ဘဝတော့မလွတ်ချင်ဘူးဘာကြောင့်လဲသူကအေးတဲ့ဘဝရပြီးမှနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်လေသူဆန္ဒကဘာလဲဣတရေဘဝရပြီးမှနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်မလို့ဣတရေဘဝရပေါ်ရတယ်ဘဝပေါင်းများစွာအရင်နည်းလို့ရတယ်နောက်ဆုံးဘဝမှာပစ္စည်းမဘဝဆိုတယ်နောက်ဆုံးဘဝပါလေပါရမီပြည့်လို့ရှင်သာရိပုတ္တရာဖြစ်ဖို့ရတယ်အလောင်းနေလေဥပဒိတ္တနဲ့ကောလိတတငယ်ချင်းတွေပဲသူတို့ကဟိုတုန်းကလည်းဆူတောင်းတော့ရတယ်သူတို့ကတငယ်ချင်းလေရင်းနော်ရှေးရဲ့ဘဝတွေကနီးစပ်လာတော့ဘဝပေါင်းများစွာကသူတို့ကတငယ်ချင်းဖြစ်လာတာလေတဟာယကပေါ့ဟုတ်အပေါင်းဖော်ပေါ့ဟုတ်လားမှန်ပါဗျာတဘွားတင်းလားဟုတ်ပါဘူးပါရမီဖြည့်တုန်းကလည်းအတူတူပဲဖြည့်ခဲ့တယ်သူတောင်းတုန်းကလည်းအတူတူပဲဖြည့်ရတယ်ဘဝပေါင်းများစွာဖြည့်ရတယ်နောက်ဆုံးဘဝတော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန္တာကဟုတ်လားတငယ်ချင်းပဲလေနောက်ဆုံးဘဝတော့မှနော်နောက်ဆုံးဘဝတော့မှဒါကတံဝေကဉာဏ်ရတယ်ဓမ္မတံဝေကရတာပေါ့ဟုတ်လားကဲတောင်ထိပ်ပွဲတွေစီကားနေတဲ့တောင်ထိပ်ပွဲတွေ
သွားဘူးလားဟမ်ပွဲလမ်းသူကနေသွားဘူးလားသွားဘူးလားအဲ့သွားဘူးတော့ဘာတန်ဝိကရတယ်အားကြောင့်မရတာလေတော့ပါဉာဏ်နဲ့ပါတယ်ဉာဏ်ပါဖို့လိုတယ်ပေါ့ဟုတ်လားတန်ဝေကဆိုတာဗာလဲအမှန်သိတာတန်ဝေကဉာဏ်ရဖို့လိုတယ်ပေါ့နော်တန်ဝေကဉာဏ်ရမှာဗာလဲဓမ္မတန်ဝေကအမှန်သိတာကိုပြောတယ်ပဲဟုတ်လားသူတို့ကလည်းနောက်ဆုံးဘဝလေပစ္စည်းမဘဝဆိုတာဗာလဲနောက်ဆုံးဘဝပဲပါရမီကပြည့်လာပြီပါပြည့်စင်တွေကလည်းများလာပြီဒါတော့မှနော်ဓမ္မတန်ဝေကရတယ်အဲ့ကြက်ပြန်မကြလူတွေစီကားတဲ့တောင်ထိပ်ပွဲတဲ့ကောနက်ခတ်တွေဟိုတုန်းကတော့နက်ခတ်တွေဘာတွေကြည့်ကြတာပေါ့ခေါ်တော့ဘာတွေလောက်တာငကတာဟမ်မျိုးပေါ့လေဟုတ်လားနိုင်ငံရေးဘာသာရေးစီးပွားရေးနဲ့နတ်ပွဲတွေပါလေလည်းရှိတယ်ပေါ့ဟုတ်လားပြီးတော့လူစီကားတဲ့နေရာတွေရောက်ဘူးလားကဲလူစီကားတဲ့မဟုတ်ဘူးဒီတဲ့ဒီပြန်ကြီးတော့ရောက်ပါခုတရားပွဲမှာရောက်နေတဲ့ပုဂ္ဂိုလ်တွေဟုတ်လားကဲနောက်တာအနှစ်တရာနေအောင်မလားနေအောင်ပါဘူးအကုန်လုံးဘာဖြစ်မလဲအဲ့လိုသိရင်မကောင်းဘူးလားအဲ့လိုပဲသူတို့ကလည်းအဲ့မှာလူအားလုံးကိုကြည့်လိုက်တယ်ဒီလူတွေပြောနေကြတာကိုတော့မပြောဘူးလားပြောနေတယ်ပြောပြီးတော့နေကြတာဒီပြောနေတဲ့ကဒီလူတွေနောက်ထပ်အနှစ်တရာပြည့်ရင်ဒီလိုပြောနိုင်မလားပြောနိုင်ဘူးဘယ်သွားမလဲအကုန်လုံးသိကြမယ်အကုန်လုံးကဘာလဲတယောက်ကြံမလားကြံပါဘူးကဲဒီတရားပွဲမှာရှိတဲ့ပုဂ္ဂိုလ်တွေလည်းနောက်တော့နှစ်တရာပြည့်ပြီဆိုရင်တယောက်ကြံမလားမကြံပါဘူးအကြံတော့ဘူးဘာကြောင့်လဲအမှန်သိဖို့တော့မလိုဘူးလားမလိုပါဘူးကဲအမှန်သိဖို့လိုတယ်အမှန်တရားတွေသိဖို့လိုတယ်ပေါ့နော်အဲ့လိုသူသိခြင်းတရားရှိတယ်လို့မသိတဲ့တရားလည်းရှိရမယ်သိခြင်းရှိတယ်လို့သိခြင်းတရားရှိမသိတဲ့တရားရှိရမယ်ဆိုတော့သူတော့အမှန်ကိုသိတယ်နော်သိခြင်းတရားရှိမသိတဲ့တရားတို့ရှာမယ်မသိတဲ့တရားကိုရှာမယ်ဆိုတော့နော်သူတို့တငယ်ချင်းနှစ်ယောက်ကိုတိုင်ပင်ရတာပဲဟုတ်လားမသိတဲ့တရားဘယ်မှာရှာမှာလဲသဘူဒိတ်တို့ကျွန်တော်ရှာမှာပဲလိုက်ပြီးတော့ဟုတ်လားနာမည်ကြီးတဲ့စီအကုန်ကြောင်းမှာပဲဟုတ်လားသိရင်ရှိသလိုမသိတဲ့တရားလည်းရှိရမယ်တို့မသိတဲ့တရားကိုရှာမယ်တကြောင်နဲ့နှစ်ယောက်မသွားနဲ့ဟုတ်လားလမ်းတစ်ခုတည်းကိုနှစ်ယောက်သွားရင်တော့ရနိုင်ပါမလားကဲဘယ်လိုလုပ်မလဲတယောက်ကလည်းမင်းလည်းသွားရှာပေါ့ငါလည်းဒီလမ်းရှာပေါ့ဒါမှမြန်ရမလေမြန်သိတော့မြန်မသိတဲ့တရားမရနိုင်ဘူးလားတယောက်တည်းအလုပ်လုပ်တာနဲ့နှစ်ယောက်အလုပ်လုပ်တာတလမ်းနဲ့အလုပ်လုပ်တာနဲ့လည်းလောက်ခွဲလို့ပေါ့ဟုတ်လားနော်တရားရှာကြမယ်ဆိုတော့ဇဝုဒိတ်ရုံးလုံးမှာအိန္ဒိယနိုင်ငံမှာဟိုတော့ဘုရားမပုတ်ငါဘုရားလည်းပုတ်ငါစားရှိတယ်ဖြစ်ခါစားရပ်ပိုင်းလည်းရှိတယ်တော့ပေါ့ဟုတ်လားအဲ့တော့ကအိန္ဒိယနိုင်ငံမှာဘုရားတွေပို့နေတာအများကြီးရှိတယ်နော်ပုရဏကတ္တပပြီးတော့ဂိုင်းဆရာကြီးတွေပေါ့နာမည်ကြီးတဲ့ဒီလိုပေါ့လေဒီမှာဒီဟောနေပေါ့ဒီမှာတက္ကသိုလ်တွေပါလေဖွင့်ထားတဲ့ဂိုင်းဟုတ်လားဘာကြီးလဲလူတွေပါလေအဲ့မှာမသွားကြဘူးလားစီကားဘူးလားစီကားပါအဲ့လိုပေါ့အဲ့လိုစီကားတဲ့နေရာကြီးတွေနာမည်ကြီးတဲ့နေရာတွေကိုမြတ်အကုန်လုံးသွားတယ်မသိတဲ့တရားရှာတာတွေ့လားမတွေ့ပါဘူးအတွေ့ဘူးသဘူရိတ်ဒီပြောလုံးကမှကြံတယ်ပဲကောင်းတဲ့နာမည်ကြီးတဲ့ဟိုဒီနေရာကိုမြတ်အကုန်ရောက်တာပဲဟုတ်လားနာမည်ကြီးလောကမှာနာမည်ကြီးနေတဲ့ဟိုတော့မြတ်သူတို့အကုန်လုံးရောက်တာပဲမသိတဲ့တရားရှာလာမတွေ့သေးဘူးဒါပေမဲ့ဘုရားဘုန်းတော်ဘုရားကမိဂရာဟိုမှာပါလဲဓမ္မစကြာတရားဟောတယ်ပိဿဝဂ္ဂိ5ဦးပါဟုတ်လားပိဿဝဂ္ဂိ5ဦးကိုတရားဟောဓမ္မစကြာဟောတရားဟောတယ်သစ္စာလေးပါးတရားဟောတာပါပဲဟုတ်လားသစ္စာလေးပါးတရားဟောတော့လူတွေအဲ့မဲ့လူတွေကကိုယ်နဲ့ညဆိုတဲ့ပုံနာကဘာဖြစ်သွားလဲသောတာပန်ဖြစ်သွားတယ်အညာတိကိုယ်နဲ့ညောဟုတ်လားအညာတိကိုယ်ညောကိုယ်ညတိအညာတိသစ္စာလေးပါးကိုသိသွားပြီသစ္စာလေးပါးသိတော့သောတာပန်ဖြစ်သွားတော့နိဗ္ဗာန်မြင်သွားပြီပေါ့ဟုတ်လားဒီပြင်၄ယောက်ကမြင်သေးလားမမြင်သေးဘူးပညာကိုယ်ညကတော့ဆူတောင်းနဲ့လာတယ်လေသူကဘာဆူတောင်းတာလဲတရားဥရကိုဟုတ်လားဘာဥရကိုတရားဥရအစောဆုံးလူ့ဘဝမှာသူအစောဆုံးရဖို့အစောဆုံးကိုလူကျုံးလားလူကျုံးအဦးဆုံးလူကျင်တာလေ
တရားဥရဖို့ရတယ်သူကရတဲ့ဟောတဲ့ကြောင့်ဘုရားလည်းတစ္ဆာလေးပေါ်ဟောလိုက်တော့ကိုယ်နဲ့ကြပဲရတယ်ပြမာတွေရလူနာပြမာတွေကြတယ်18ကလေးလောက်ဘာဖြစ်တာလဲအရိယာသူတော်ကောင်းတွေဖြစ်သွားပဲဘာလဲသောတာပန်တဂရကအနာဂံတွေဖြစ်သွားကြတာဘာလို့ဘယ်လောက်လဲ18ကလေးဘာတရားဟောလို့လဲဓမ္မစကြာတရားဟောတာတစ္ဆာလေးပါးကဓမ္မစကြာတရားအစဆုံးဟောတာကတစ္ဆာလေးဓမ္မစကြာတရားပဲဓမ္မစကြာဆိုတာကတရားလဲနေတာခုဟာခုရပြအောင်လဲနေတော့ပဲရသွားပြီလားရတယ်ပါကတ္တဗဘုရားသာသနာတော်မှာအဲ့မှာကတ္တဗဘုရားသာသနာကုံသွားပြီဆိုရင်တော့တရားဆက်တွေကရပ်သွားပြီလေကျင့်တဲ့လူတွေရှိသေးလားမရှိပါဘူးလူတွေလောကမှာလူလောကမှာမရှိတော့ဘူးလေမရှိတဲ့အတွက်ကြောင့်တရားတွေကပြတ်သွားပြီလေမှန်ပါဗျာပြတ်သွားတဲ့အတွက်ကြောင့်ဘုရားပွင့်တော်ကဘုရားကစပြီးတော့မဟုတ်ဘူးလားဟုတ်ပါဘူးတရားအစဆုံးဟောဓမ္မစကြာတွေတရားလဲနေခုတော့ရပ်သွားပြီလားမရတယ်ပါရပ်သေးဘူးเนาะဘယ်တော့ရပ်မလဲသာသနာပွဲမှာရမယ်သာသနာဆိုတာလည်းမြဲရှိတာမဟုတ်ဘူးနာ9000နဲ့9000ဆိုတော့ပြောတာပဲကိုယ်က2500ပြောသွားပြီဘယ်တော့ကျန်သေးလဲ2000လောက်ကျန်သေးတယ်ပေါ့နော်အဲ့မှာသာသနာဆိုတာကဘုရားရဲ့အဆုံးအမသာသနာတွေလူပြည်မှာပြောတာနော်ဘာလဲလူပြည်မှာနတ်ပြည်မှာတော့ရှေ့ဘုရားတွေတော့လက်ထက်တုန်းကဘုရားရဲ့တာဝကတွေအများနတ်တွေအများကြီးရှိတယ်သောရဝါဒဘုံမှာကကဘာပေါင်းကများစွာကနတ်တွေကသူတို့ဘုရားရှင်ပေါင်းများစွာကပြုတဲ့ဗုဒ္ဓတာဝကတွေများစွာရှိတယ်နတ်ပြည်မှာတော့သာသနာမပွယ်ဘူးပေါ့ဟုတ်လားလူပြည်မှာတော့ဗာလဲသာသနာဆိုတာဘုရားဆုံးမတွေမကျင့်တော့ဘူးဆိုရင်ဗာလဲသာသနာပွယ်တယ်ခေါ်တယ်ဘုရားကကာယကံမှာသာသနာတည်ဖို့ဝစီကံမှာသာသနာတည်ဖို့မနောကံမှာသာသနာတည်ဖို့ကျင့်ခိုင်းတယ်လေမကျင့်ကြတော့ဘူးဆိုရင်သာသနာပွယ်တယ်သာသနာဆိုတာဗာလဲအဆုံးမကာယကံကောင်းအောင်ဆုံးပါတယ်ဝစီကံကောင်းအောင်ဆုံးပါမနောကံကောင်းအောင်ဆုံးပါတယ်ဆုံးမတဲ့အတိုင်းကာယကံမှာဘုရားရဲ့အဆုံးအမတွေနဲ့နေပြီးသီလတွေနဲ့နေတယ်ပေါ့နော်မနောဝစီကံမှာမနောကောင်းဖို့ရတယ်ဗာလဲသီလကျင့်စဉ်နဲ့ကျင့်နေပြီဆိုရင်တော့ဝစီမှာသာသနာမတည်ဘူးလားတည်ပါတယ်သီလသာသနာဆိုတာရှိတယ်သီလကျင့်စဉ်နော်သီလသာသနာသီလသိက္ခာဆိုတာရှိတယ်အဲ့ကျင့်စဉ်တွေမကျင့်ပြီဆိုရင်တော့သာသနာဆိုတာရှိသေးလားရှိပါဘူးသာသနာပြုတတ်ဖို့လိုတယ်။ဘာပြုတတ်ဖို့လိုတယ်လဲ။သာသနာပြုမှကံကောင်းမယ်နော်။သာသနာဆိုတော့ကအဆုံးအမကာယကံကောင်းအောင်ဆုံးပါတယ်ဝစီကံကောင်းအောင်ဆုံးပါတယ်မနောကံကောင်းအောင်ဆုံးပါတယ်ဆုံးမတဲ့အတိုင်းနေတာကိုပါလဲသာသနာပြုတယ်ဟုတ်တယ်သာသနာတည်အောင်လုပ်တယ်ခေါ်တော့ပေါ့နော်။အဲ့ကျင့်စဉ်တွေမကျင့်တော့ဘူးဆိုရင်သာသနာရှိသေးလားရှိပါဘူးသာသနာဆိုတာပြုတတ်ဖို့လိုပါတယ်နော်ကာယကံနဲ့ဝစီကံကိုသီလကျင့်စဉ်နဲ့သီလသာသနာနဲ့နေရတယ်သီလသာသနာပြုရတယ်မနောကံကိုတော့တမာတိသာသနာနဲ့ပညာသာသနာနဲ့နေမှမနောမှာသာသနာတည်မယ်တမာတိကျင့်စဉ်တွေမကျင့်ဘူးပညာကျင့်စဉ်တွေမကျင့်ဘူးဆိုတော့မနောမှာသာသနာတည်သေးလားတည်တော့ဒီဆိုအဓိကတော့မနောပဲပညာကျင့်စဉ်နဲ့တမာတိကျင့်စဉ်ပဲဟုတ်လားတမာတိသာသနာနဲ့ပညာသာသနာနေမှမနောကံကကောင်းမှလေဟုတ်လားအဲ့မနောကံကောင်းဖို့ကအရေးကြီးဘူးလားကြီးပါဘူးကြီးတယ်ဒါကြောင့်မို့အဲ့ကျင့်တယ်မကျင့်တော့ဘူးဆိုရင်သာသနာမရှိတော့ဘူးဘုရားလက်ထက်တုန်းကဘုရားတက်တော်တရားရှိပါပြိဋိဘံမှာစံငင်ကအိန္ဒိယမှာပါလဲဘုရားရဲ့တပိသားတာဝကတွေများစွာမရှိဘူးလားရှိတယ်ဘုရားခိုင်းတဲ့နေတဲ့ပုဂ္ဂိုလ်တွေများစွာရှိတယ်နော်နောက်ပိုင်းကျတော့ခုချိန်ကျတော့ရှိသေးလားရှိပါဘူးနည်းသွားပြီပေါ့နည်းနည်းပါးပါးတော့ခုမှပြန်ပြီးရှိနေတယ်ဒါပဲကြောင့်လွန်မှုတွေဘာသာန္တရဆိုတာအညတ္တိယခေါ်တော့ပေါ့ဘာလဲသာသနာတော်မှာတပါအခြားသောအယူရှိတဲ့ပုဂ္ဂိုလ်တွေကိုဘာလဲအညတ္တိယသာသနာပပုဂ္ဂိုလ်ခေါ်တယ်အဲ့သာသနာပပုဂ္ဂိုလ်တွေကဘာလဲလွန်မှုသွားပြီလွန်မှုသွားတဲ့အခါကျသာသနာဆိုတာကမရှိတော့ဘူးအိန္ဒိယမှာသာမရှိတော့ကိုယ်ကဗုဒ္ဓဘာသာလို့တော့ပြောတာမြန်မာနိုင်ငံလည်းဗုဒ္ဓဘာသာဟုတ်ကလားဟုတ်တယ်လူကများလားမဟုတ်တယ်လူကများလားမဟုတ်တယ်များပါဘူးဆိုတော့ကနည်းနည်းပါလဲရော့သွားပြီပေါ့ဟုတ်လားကျင့်တဲ့လူရှိသလိုမကျင့်တဲ့လူမရှိဘူးလားရှိပါဘူးသာသနာတည်အောင်လုပ်တဲ့လူရှိတယ်မတည်အောင်လုပ်တဲ့လူလည်းရှိတယ်ပေါ့နော်သာသနာပြုတဲ့ပုံပေါ်တော့ဘုရားရည်တဲနေတဲ့ကျောင်းကြီးဆောင်းနေတာကတော့သာသနိကပစ္စည်းခေါ်တယ်ဘာလဲသာသနိကသာသနာကိုကြည်ညိုလို့ပါလဲ
အဆောက်အဦတွေလို့လားဒီအဆောက်အဦမရှိပဲလဲသာသနာကသာသနာတော်မိတဲ့နေတဲ့ဘုရားကတော့ခွင့်ပြုတယ်ပါဆွမ်းသင်္ကန်းကြောင်းစီဆွမ်းသင်္ကန်းကြောင်းစီဆွမ်းဆိုပိဋကပတ်ဆွမ်းကိုတလုံးမြင်းကောင်းခြေနဲ့ချောင်းကိုအားကိုးပြီးတော့တဲ့အိမ်ဝင်တွင်းတဲ့ဆွမ်းခံစားပါလို့မြတ်စွာဘုရားကတပိတ်ပေးလိပြီလေတပိတ်ပေးလိရင်ဆွမ်းအတွက်မပူရတော့ဘူးလေဟုတ်လားဆွမ်းနေဘုရားကခွင့်ပြုထားပြီလေဟုတ်လားဆွမ်းနေခွင့်ပြုလို့လှူကြဘူးလားလှူတယ်လောင်းလှူတယ်ပေးလှူတယ်ဆွမ်းပြည့်တယ်ဆွမ်းကတ်တဲ့ကတကဆွမ်းအတွက်ပဲအဲ့လိုမှမဟုတ်ရင်တော့ခြေလုံးခြေတောင်းနှစ်ချောင်းကိုဘာလို့အားကိုးပြီးတော့ဘာလို့မလဲဆုံးခံစားမယ်ပိဋကပတ်ဆိုတော့ဗောနော်တေအိမ်ဝင်တေအိမ်တွေ့တေအိမ်ဝင်တွေ့နော်ပိဋကပတ်ဒူရင်ဆိုတာရှိတယ်ပိဋကပတ်ဒူရင်ဆိုတာဆုံးခံစားတဲ့ဝိကျင့်ဝတ်ဆိုတဲ့နော်အခုနေအိမ်ရှိကိုမရမကျင့်တာကဘုရားလက်ထက်တော့ဘုရားသာသနာမှာနေတဲ့ယဟန်တော်တွေကဘာလို့ကလဲဆုံးခံစားတယ်အထုပ်ကတော့ပိဋကပတ်ဒူရင်ခေါ်တယ်ဒီလိုပို့သွမ်းနေဒီလိုဟောသွမ်းနေမစားဘူးဟောတော့ဘုရားလက်ထက်တော့ကဆွမ်းနေရှိပါအာကန်နော်ခန္ဓာဆွမ်းဘောလည်းနေရှိပါတယ်နော်ဘုရားရဲ့လက်ထက်တော့မှာနော်အဲ့ဆွမ်းနေကိုမစားဘူးအမြဲတမ်းမလုပ်တယ်လေဆွမ်းခံစားတယ်ပဲဆွမ်းမှနော်ဆွမ်းခံစားတယ်ဆိုတာအမြဲတမ်းဒူရင်ကိုစောက်တာပိဋကပတ်ဒူရင်ဆိုတာရှိတယ်လေနော်ဆွမ်းခံကြုတ်ဝင်တယ်အမြဲတမ်းကိုဆွမ်းခံစားတာဟုတ်လားဒါကပိဋကပတ်ဒူရင်ခေါ်တယ်နောက်ပိုင်းဧကတတိဒူရင်တထိုင်နဲ့စားတယ်ပေါ့မြတ်စွာဘုရားကျင့်စဉ်နေတော့အများကြီးပဲဒုတင်ဆိုတော့ကကိလေသာတွေကိုခါတွတ်စေတဲ့သဘောကိုပါလေဒုတင်တွေပေါ့နော်သီလပိုင်းမှာသုံးတာပေါ့နော်အဲသီလကျင့်စဉ်တွေပါပဲသင်္ကန်းလည်းတိစေပရိဒူရင်တိစေပရိသင်္ကန်းသုံးတယ်ပဲဆောင်းတယ်ဝိနည်းဒုတင်ကရှိတယ်ဝိနည်းတိစေပရိဆိုတော့ဒီပြင်ဟာတွေလူခံလို့ရတယ်သုံးဆောင်လို့ရတယ်ဒုတင်တိစေပရိဆိုရင်ပါလေဒီပြင်သင်္ကန်းတွေအလူမခံရဘူးဟုတ်လားဒီပြင်သင်္ကန်းတွေဝတ်ရင်ဒါကဒုတင်တိစေမဟုတ်တော့ဘူးဒါကဘုရားသာသနာတော်မှာခေါင်းကောင်းမှာပတ်ကျင့်တဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားလည်းများစွာရှိခဲ့ပါတယ်ဟုတ်လားရှင်မကတ္တဗကြီးဆိုရင်ဘယ်လောက်ကြီးတယ်လဲဒုတင်73ပါးလုံးကျင့်တယ်ဟုတ်လားဒုတင်ကဘယ်နှပါးလဲ73အရင်ကျတောရထဲမှာနေတယ်တုတ်တံမှာနေတယ်တစ်ပင်ရမှာနေတယ်အဘောဟရိကနေတယ်တခုရရင်တော့ဘုံလုံးတော့မရနိုင်ဘူးပေါ့နော်ပြီးတော့ဧကနိတ္တဇဒုတင်ကြောမခင်းတော့ဘူးအမြဲတမ်းထိုင်နေတယ်ဟုတ်လားပါလဲကြောနဲ့ဟောနဲ့မရှိတော့ဘူးလေအမြဲတမ်းမလုပ်တယ်လေထိုင်နေတယ်အနှစ်ပေါင်းသူက80လောက်လူတဲ့အဲ့မှာမအိပ်ဖဲနေနေတယ်မအိပ်တယ်ဆိုတော့ကကြောမခင်းတာပြောတာနော်ကြောနဲ့အဲ့တဲ့နေရာနဲ့မဖြစ်တာဘူးပြောတာဟုတ်လားဘယ်နှစ်လောက်နေရလဲ80ကျောက်ရှိတယ်80နော်အဲ့လက်ရှိတယ်လေဟုတ်လားဒုရင်စောက်ကြည့်တဲ့ပုံကိုယ်တွေပြောတော့ပါဒုရင်ဆိုတော့ကတတ္တဝါတွေအကုန်လုံးကျင့်စဉ်နေသူတို့ကိုလူခေါ်ပြီးတော့ကျင့်တဲ့ပုံကိုယ်တွေများစွာမရှိဘူးလားရှိပါတယ်ကျင့်တယ်အဲ့လိုကျင့်တဲ့ပုံရတော့ဘုရားမှာဘုရားသာသနာတော်မှာကျင့်ပြသွားတဲ့ပုံကိုယ်တွေပေါ့ဟုတ်လားပညာကျင့်စဉ်မှာလည်းပညာရာမှာလည်းဣတ္တေရဖို့ရတော့ရှင်သာရိပုတ္တရာရဲ့တပိသာဝကတွေများစွာရှိတယ်ဟုတ်လားရှင်မောကလန်ရဲ့တကောရာမှာတမာတိကောင်းလို့ဖြစ်လို့တကောရာမှာနော်ရှင်မောကလန်ရဲ့တပိသာဝကတွေမရှိဘူးလားရှိတယ်စစ်သူ့ရဲ့တပိတွေပဲရှင်မကတ္တဗလည်းတပိသာဝကတွေမရှိဘူးလားရှိတယ်စစ်ဘုရားရဲ့အဆုံးအမသာဝကတွေများစွာပေါ်လာခဲ့တယ်အဲ့မှာတန်ခါအစုကိုပါလေသုပ္ပတိပန္နာအဲ့တန်ခါတော်တွေကကောင်းစွာကျင့်တယ်ဟုတ်လားဥစုပฏิပန္နာနိဗ္ဗာန်ကိုဖြောင်းမြန်တန်တန်သွားဖို့ရတယ်ကျင့်တယ်ပေါ့ဟုတ်လားပြီးတော့ညာယပဋိပန္နာဘာကိုသိဖို့လဲဉာဏ်ပုံဉာဏ်နိဗ္ဗာန်နဲ့နိဗ္ဗာန်ကိုမြင်ဖို့ကျင့်တယ်ပေါ့ဟုတ်လားပြီးတော့သာမိတိပရိပန္နာအယုတိဖြစ်ဖို့ကျင့်တယ်အဲ့ကျင့်တဲ့ရှေ့အကြောင်းကုန်၃ဘိုး၄ဘုရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကအဟုနေယဂုံပါဟုနေယဂုံဒဂနေယဂုံအစ္စလိကမ္မရှိခိုးတတ်တဲ့ဂုံပုံညာခေတ္တဂုံဒါကကုသိုလ်ကောင်းမှုတွေပြုဖို့ရအတွက်လေယာမြေကောင်းလို့ပဲဖြစ်တယ်အရိယသံဃာတွေကဗာလဲတမလင်ဘဝရည်ယူပြီးတော့လှူဒန်းတဲ့ပုဂ္ဂိုလ်တွေရဲ့အကျိုးကိုများစွာမရနိုင်ဘူးလားများစွာကျတော့ပုံညာခေတ္တဂုံတွေရှိတယ်သုပ္ပတိပန္နအစရှိသောဂုံတော်နဲ့ပြည့်စုံမှုတော်မူသောသံဃာတော်ဆိုတာဗာလဲအပေါင်းစုကိုပြောတယ်ဘုန်းကြီးတွေပြောတာမဟုတ်ဘူးနော်ဘာပြောရလဲပုဂ္ဂိုလ်လည်းပြောတယ်ဖျားမှုရှိသောတန်ခါဆိုတာပါလေ
ဖယားမှုจิตတော်တန်ခါအပေါင်းစုကိုဘာကိုကျင့်နေတာလဲနိဗ္ဗာန်ရဖို့တရားဒီသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကျင့်နေတဲ့ပုဂ္ဂိုလ်တွေကိုအပေါင်းကိုပါလဲတန်ခါခေါ်တယ်ပေါ့ဟုတ်လားကျင့်ပြီးတဲ့ပုဂ္ဂိုလ်တော့တိက္ခခေါ်တယ်တင်ကျင့်စဉ်ပုဂ္ဂိုလ်တော့တိက္ခကျင့်ပြီးတော့ပြင်းရဟန္တာဖြစ်တဲ့ပုဂ္ဂိုလ်တော့ပါလဲအတ္တခပုဂ္ဂိုလ်ကိစ္စပြီးပြီခေါ်တော့ကိစ္စပြီးတဲ့ပုဂ္ဂိုလ် ਨੇ ကိစ္စမပြီးတဲ့ပုဂ္ဂိုလ်ပေါ့ဟုတ်လားအလုံးလုံးနေတာပဲဟုတ်လားဘာဖြစ်ကြလဲလဲတန်တရားဝဆင်းရဲ့ဒုက္ခမှာလွတ်ကြောင်းဖြစ်တဲ့အလုပ်တွေလုပ်နေတာပဲလွတ်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လွတ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့နော်မလွတ်တဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိပါဘူးကျင့်နေကြတာပဲရည်ရွယ်ချက်ကဘာလဲအိုနာတိလို့ဖို့မတရားဖြစ်တဲ့ရက်ပဲအဲ့မတရားတရားကိုရှာမှာပဲလူနဲ့ရှာမှာလဲရှင်တာရိပုတ္တရာအလောင်းနဲ့ရှင်မောက္ခဏအလောင်းတာဝကဉာဏ်ရတာမမှန်ဘူးလားမှန်ပါဘူးကဲတာဝကယူရပြီလားဓမ္မတာဝကဟုတ်လားအိုမဲနာမဲသိမဲမအိုခင်မနာခင်မသိခင်ငါမသိတဲ့တရားရအောင်ရှာမယ်ဆိုတဲ့ဌာနမဖြစ်ချင်ဘူးလားဖြစ်ချင်ပါဘူးဘယ်တော့ဖြစ်မလဲဟာအဲ့တော့ဖြစ်မလဲဖြစ်ဖို့တော့မလိုဘူးလားဖြစ်ဖို့လိုတယ်ကဲအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတွေလွတ်တဲ့နေရာတော့ဘယ်မှာလဲနိဗ္ဗာန်အိုနာသေးတွေဖြစ်နေတာဘာကြောင့်လဲမသိလို့ပဲတာဝကညာမရလို့ဟုတ်လားအမှန်ကိုမသိတော့လေအမှန်ကိုမသိတော့သဘောမကျဘူးလားသဘောကျတော့စွဲတယ်စွဲရင်တော့အလုံးလုံးကြအောင်ပါပဲကောင်းတာလုပ်လဲဆက်မှာပဲမကောင်းတာလုပ်လဲဆက်မှာပဲကောင်းတာလုပ်ဆက်တော့ကောင်းတဲ့ဘဝကြီးရမယ်ဟုတ်လားမကောင်းတာလုပ်တော့မကောင်းတဲ့ဘဝကြီးရမယ်အကြောင်းကျိုးဆက်နေပြီဆိုရင်တန်တရားလဲနေမှာပဲတန်တရားလဲပြီဆိုရင်တော့အိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတောကပရိဒေဝဆိုတော့မိတစ်ဆက်တစ်မျိုးကလောင်းနေတာမိတွေကလောင်းမှမသိဘူးရာဂမိလောဘမိဒေါသမိမောဟမိနော်လောဘဒေါသမောဟပြီးတော့ဇာတိမိပါလဲဇာတိဆိုတာဖြစ်တာလူဖြစ်တာနတ်ဖြစ်တာဗြဟ္မာဖြစ်တာအပေလုံးဝသာဖြစ်တာဘုရားပါလဲဇာတိဆိုတာပါလဲဖြစ်တာလဲဒုက္ခလို့မြင်ဖို့လိုတယ်နော်ဘုရားစိုက်တော်သူတော်ကောင်းတွေကမြင်တယ်ကိုကမြင်ပြီလားမြင်သေးပါမြင်တယ်မြင်အောင်ကြည့်ဖို့တော့မလိုဘူးလားဇာတိပြီးဒုက္ခလို့ဘုရားကမဟုတ်ဘူးလားဟုတ်ပါဘူးဘယ်မှာဟောတယ်လဲအစာဆုံးတရားမှာဘယ်တော့အစာဆုံးတရားကဘယ်မှာဟောတယ်လဲသမက်သက်တရားဘယ်နှမှာဟောတယ်လဲမိဂရာဘယ်သူဟောတာလဲဒီကောင်ဟောတယ်အဲ့ဟောတဲ့တရားလည်းပြီးတယ်နေရာလည်းပြီးတယ်မမှန်ဘူးလားဇာတိပြီးဒုက္ခဇရာပြီးပါလဲဇာတိဇရာကာရယယာတိမရဏသောကပฏิဒေဝဒုက္ခဒေါမနဥပါယတာတံဘုံတိဧဝမေတ္တကေဝရတဒုက္ခခန္ဓတာသမုရိယောဟောတိလို့ပြောတာမှန်ဘူးလားမှန်ပါဘူးသိတာများလားမသိတာများလားသိတာများတော့ပြောရအောင်ညာသိဖို့လိုတယ်ပေါ့သိဖို့ဘုရားဟောတဲ့တရားတွေကိုသိဖို့လိုတယ်သိရင်ဉာဏ်ရှင်တဲ့ကုသိုလ်တွေရမှာလေမသိရလားမရပါဘူးကဲမိရလောင်းတယ်လောဘမိဒေါသမိမာမိပြီးတော့ဇာတိမိသရာမိဗျာတိမိမရဏမိတောကပူရိဧဗလာပฏิဒေဝမိဒုက္ခကိုဆင်းရဲတဲ့မိဒေါမနတစိတ်ဆင်းရဲတဲ့မိဥပါယတပြင်းစွာပူလောင်ရတဲ့မိတွေကဲဒီဘဝနဲ့လောင်းတယ်လားပုံမှန်ပါဘဝဆက်တိုင်းလာမယ်ဆိုတော့အဲ့လိုသိနေမကောင်းဘူးလားဒုက္ခခန္ဓာတဒုက္ခအပိုက်သမုဒယဖြစ်ခြင်းတွေဟောဒီဖြစ်ဘာကြောင့်လဲမသိလို့ဖြစ်တာပဲဟုတ်လားဒါတရားဘာကြောင့်ဖြစ်တယ်လဲမသိလို့ဖြစ်တာမသိတော့တွေ့တာတော့ဆွဲတယ်မသိတာကအဝိဇ္ဇာတွေ့တာကတဏှာဆွဲလာတာကဥပါဒာဟုတ်လားဥပါဒာနဲ့ဆွဲပြီးတော့ကံနေလုပ်တယ်ကုသိုလ်ကံအကုသိုလ်ကံကြောင့်ကာမဘဝပစ္စယဇာတိကံနေရှိပြီဆိုရင်ဇာတိမရဘူးလားဇာတိရပြီဆိုရင်သရမရဏတောကတွေမလာနိုင်ဘူးလားအဲ့လိုသိနေပြီဆိုတနေ့တစ်ခါလောက်သိဖို့တော့မလိုဘူးလားဒီနေ့တစ်ခါကိုသိရင်တော့ကောင်းတယ်ပေါ့သိအောင်လုပ်ဖို့လည်းလိုတယ်ပေါ့နော်ရပြီနော်တာဝကညာရဖို့လိုတယ်အမှန်တည်းသိဖို့လိုတယ်ပေါ့အဲ့ဒါမှမသေးတဲ့နေရာရမယ်မသေးတဲ့တရားမရှာချင်ဘူးလားမသေးတဲ့နေရာမရောက်ချင်ဘူးလားကဲသေတဲ့နေရာတော့သိသွားပြီလား30ပုံလုံးကအသေးမလွတ်တော့ဘူးဟုတ်လား
အဲ့လိုသိနေမကောင်းဘူးလားကောင်းတယ်ကဲအဝိဇ္ဇာနိရောဓသင်္ခါရနိရောဓမသိမှုချုပ်သွားပြီဆိုတော့ခါတဲ့နေလဲချုပ်ပါပဲသိအောင်လုပ်နော်အကြီးကဒုက္ခတွေကဘာကြောင့်ဖြစ်တာလဲမသိလို့ဖြစ်တာပဲမသိတာကဘာလဲအဝိဇ္ဇာမောဟနော်မောဟကတန်တရားတစ်လျှောက်လုံးဖုံးလာတာခုလဲဖုံးအဲ့ဒီအဖုံးကြီးဖုံးဖို့ဗုဒ္ဓဆိုတဲ့ဘုရားဖြစ်လာတာဘုရားဆိုတာဘာလဲအမှန်ကြီးသိဖို့မလိုဘူးလားဆင်းရဲတာ30ပုံလုံးကိုဒုက္ခလို့သိအောင်လုပ်ပါဟုတ်လား30ပုံလုံးကဘာလဲဒုက္ခဘာကြောင့်လဲအိုနာတေမလို့ဒုက္ခလို့အိုခြင်းအဲ့ဒီ30ပုံလုံးကလူတွေကိုကြည့်ပါဟုတ်လားကြည့်တဲ့အခါဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏသောကပဋိဒေဝတွေအေးပြီလားမအေးတော့ဒုက္ခတွေလို့သိရင်မကောင်းဘူးလားကောင်းတယ်အဲ့လိုကောင်းတယ်သိအောင်သိရင်မသိတဲ့တရားကိုရှားနေတာပဲမသိရင်တော့မသိတဲ့နေရာသိတဲ့နေရာမဟုတ်ဘူးအမြဲတမ်းသိတဲ့သိနေရာမှာပဲဘာကြောင့်လို့မသိလို့ဟုတ်လားအဲ့ဘုရားဘုန်းကသိဖို့ဒုက္ခလည်းသိဖို့ဒုက္ခကိုယ်ကြောင့်လည်းမဟုတ်သူများကြောင့်လည်းမဟုတ်ဖန်ဆင်းခြင်းကြောင့်ဖြစ်တယ်ကဲသိခြင်းကြောင့်ဖြစ်တာမဟုတ်ဘူးအကြောင်းမရှိဘဲနဲ့ဖြစ်တာလည်းမဟုတ်ဘူးဘာကြောင့်ဖြစ်တာလဲမသိလို့ဖြစ်တယ်မသိတော့တွေ့တာလို့ဖြစ်တွေ့တာကြဘူးလားတွေ့တာလို့ဖြစ်တယ်တွေ့တာတော့မစွဲဘူးလားစွဲတယ်စွဲပြီးတော့အလုံးလုံးတယ်လေဘာတွေနဲ့လို့ကိုယ်နဲ့လုပ်တယ်ပါးစပ်နဲ့လုပ်တယ်စိတ်နဲ့လုပ်တယ်သင်္ခါရကိုယ်ရင်လားတတ္တဝါတိုင်းလားကောင်းတာလုပ်တော့ကုသိုလ်မကောင်းတာလုပ်တော့အကုသိုလ်ကုသိုလ်ကြောင့်29ပုံရောက်မယ်အကုသိုလ်ကြောင့်အကြောင်းကြောင့်အကျိုးအကြောင်းရှိနေရင်အကျိုးရှိအကြောင်းကိုတော့ဒုက္ခဖြစ်ကြောင်းလို့သိရမယ်အကျိုးကိုတော့ဒုက္ခလို့သိရမယ်သိတာများလားမသိတာများလားသိတာဟမ်ယေဓမ္မာဟိတုပပပါလို့မြတ်စွာဘုရားဟောတယ်လေယေဓမ္မာအကျင့်ယုံ nant တို့သည်ဒါလူဘဝနတ်ဘဝဗြဟ္မဘဝတို့သည်ဟေတုပပပါအကြောင်းကြောင့်ဖြစ်တယ်အကြောင်းကိုသိဖို့မလိုဘူးလားအကြောင်းကဘာလဲအဝိဇ္ဇာမသိတာတွေ့တာတဏှာဆွဲလန်းတာဥပါဒံအဝိဇ္ဇာတဏှာတွေဥပါဒံတွေရှိပြီးတော့ကာယကံဝစီကံမနောကံလောက်တာဘာလဲကံကောင်းတာလောက်တော့ကုသိုလ်ကံမကောင်းတာလောက်တော့အကုသိုလ်ကံအဲကမ္မန္တတေဝိပဿတိကံဒီတတ္တဝါတွေဖြစ်ကြောင်းမဟုတ်ဘူးလားကုသိုလ်ကံကြောင့်20ကောင်းတဲ့သုပတိဘုံရောက်မယ်အကုသိုလ်ကံကြောင့်ဒုက္ခတိဘုံရောက်မယ်အကြောင်းကြောင့်အကြောင်းမှန်အကျိုးမှန်သိဖို့မလိုဘူးလားအကြောင်းကိုတော့ဆင်းရဲကြောင်းလို့သိအကျိုးကိုတော့ဆင်းရဲတာလို့သိရင်ဉာဏ်ရှင်တယ်ဟုတ်လားဉာဏ်ရှင်တဲ့ကုသိုလ်မရဘူးလားအဲပါရမီဖြည့်မှာဘာပါရမီလဲပညာပါရမီရေးကြည့်တယ်နော်ရပြီလားဖြစ်တယ်မလားဆင်းရဲကြောင်းလုံးနေသိပြီဆင်းရဲမှာပဲနော်ဆင်းရဲတာလည်းသိပြီဆင်းရဲကြောင်းလည်းသိနေတော့ဉာဏ်နဲ့ရှင်တဲ့ဉာဏ်နဲ့တံမြုပ်မဖြစ်ဘူးလားဖြစ်ပါဘူးအဲဉာဏ်နဲ့ရှင်တံမြုပ်ဖြစ်လို့လေဆင်းရဲကြောင်းလုံးနေသိပြီဆင်းရဲမှာပဲဆင်းရဲကြောင်းမလို့ရင်ဆင်းရဲအောင်မလားကဲဆင်းရဲတာဘာကြောင့်လဲမသိလို့ဟောဆင်းရဲတာကိုသိနေပြီ30ပုံလုံးကိုဆင်းရဲတာလို့သိနေပြီဆိုရင်တော့ဆင်းရဲကြောင်းကိုပဲနေတာပဲတရင်ကစမှာဘာရစမှာလဲတခဏသိရင်တခဏပဲဘူးလားအဲ့လိုသိရမှာအဲ့လိုသိအောင်ကြည့်ရမှာနော်အဲ့လိုသိရင်တွေ့သေးလားဆွဲသေးလားအဲ့လိုပေါ့အဲ့အချိန်များများတရင်ငါပေါင်းများစွာရအောင်လို့မှာတရင်ငါပေါင်းများစွာကနေကြာဝိက္ခမနာရမယ်နော်ဝိက္ခမနာပေါင်းများစွာကနေသမုတ်စေတာအမြတ်အဝိဇ္ဇာတဏှာဥပါဒ်တွေကိလေသာတွေချုပ်သွားပြီအကြောင်းချုပ်ရင်ဣတိဣမသမေအတ္တိဣဒံနာဟောတိဖြစ်မယ်ဣတိဣမတေဝိတံအဝိဇ္ဇာဆိုင်သောအကြောင်းတရားသည်အတ္တိမရှိခဲ့သောဣဒံဤယုံနာဆိုတဲ့ဒုက္ခတွေလောင်းမလားအကြောင်းမရှိရင်အကျိုးမရှိဘူးနောက်ပဲအကြောင်းလည်းမရှိအကျိုးလည်းမရှိဆင်းရဲကြောင်းလည်းမရှိဆင်းရဲတာလည်းမရှိတဲ့နေရာနိရောဓသစ္စာဆိုတာသိလားနိရောဓဆိုတာဘာလဲချုပ်တာနိရောဓဆိုတာဘာလဲအဲဒီကြောင့်ဒုက္ခတွေချုပ်တယ်ဒုက္ခဖြစ်ကြောင်းတွေချုပ်တဲ့နေရာအဲ့ကြတော့အိုနာတိရှိသေးလားရှိပါဘူးသွားရင်မလားဘယ်တော့သွားမလဲအဲ့ရောက်သွားမှာမတရားရှာမလေးမသေးတဲ့နေရာသွားမလေးဘာနဲ့သွားမလဲဉာဏ်နဲ့ဘာပါရမီပညာပါရမီဖြစ်ရမှာနော်ပါရမီဖြစ်တာဖို့ပြောတာနော်ဒါနပါရမီသီလပါရမီသမာဓိပါရမီပညာပါရမီအဲ့ဒါပညာပါရမီအရေးကြီးဆုံးပဲအဲ့ဉာဏ်နဲ့ပဲသွားမှာပဲဉာဏ်မရှိရင်
ဒါနလည်းမလုပ်တတ်ဘူးဉာဏ်မရှိတော့တွေ့တာမယ်တွေ့တာတော့ဆွဲမယ်အကြောင်းလည်းဆွဲမယ်အကျိုးလည်းဆွဲမယ်အဲ့ကြတော့ဩနာတိလို့မလားဩနာတိမရှိတယ်လေဩခြင်းနာခြင်းသိခြင်းမရှိတဲ့နေရာရှာမှာဩနာတိလွတ်တဲ့နေရာရှာမှာဆိုတော့သိခြင်းရှိသလိုမသိတဲ့နေရာမရှိဘူးလားမသိတဲ့နေရာရှာလို့ရပါမလားမသိရင်မရဘူးဩနာတိမှမသိဘဲနဲ့ဩနာတိမရှိတဲ့နေရာသိပါမလားဩနာတိရှိတဲ့နေရာပါလေ30ပုံလုံးနော်ရပြီနော်ဉာဏ်ကိုရှာဉာဏ်နဲ့သွားမှာဘာနဲ့သွားမှာလဲဉာဏ်နဲ့သွားဘာမိဖြစ်ရမှာလဲပညာပါအမှန်သိတယ်ဆင်းရဲတာလည်းသိဆင်းရဲကြောင်းလည်းသိဆင်းရဲမရှိတဲ့နေရာလည်းဒီနေ့တစ်ခါတော့သိအောင်လုပ်အောင်ပါနော်ဆင်းရဲမရှိတဲ့နေရာရောက်ကြောင်းနဲ့သိရမယ်ရောက်ကြောင်းကဘာလဲဒါနသီလသမာဓိပညာပဲဟုတ်လားရပြီနော်သွားတယ်မလားမသေးတဲ့နေရာရှာရပြီလားရသွားပြီလားလမ်းသိပါရှိတယ်လမ်းတော့သိပြီးမသွားဘူးဆိုရင်မရောက်ဘုရားကမက်ကခါကြီးမက်ကလမ်းကိုအခါကြီးပြောကြတယ်လေဘုရားလမ်းပဲပြောတာလိုက်ပို့လားဘုရားကအမိုးပါဘူးကဲတင်ရှင်မဟုတ်ဘူးဘုရားကဟုတ်လားဘုရားတို့ဘုရားကပါလဲကဲတင်ရှင်မဟုတ်လမ်းပဲပြတယ်ဟုတ်လားဒါကသွားရမယ်လမ်းဒါမှသွားရမယ်ဒါအမှန်တရားဒါကအမှားတရားဒါလို့ရမှာဒါမလို့ရမှာလို့ကိုယ်ပြောမသိဘူးလားသိပါတယ်သိတဲ့အတိုင်းပြောရမှာဆုံးနာတာကိုအဲ့သာသနာတွေနဲ့ဘုရားရဲ့အဆုံးအမတွေနဲ့အလုံးလုံးကြမှာပဲနော်သာသနာနဲ့တွေ့တယ်ဆိုတော့သာသနာနဲ့ကြုံတော့ကြုံတယ်မွတ်စလင်တွေနဲ့ကြုံတာခရိယာတွေလည်းကြုံတာပဲနော်တွေ့ဖို့လိုတယ်သီလနဲ့တွေ့တော့ကာယကံဝစီကံမှာသာသနာကြည့်မယ်တမာတိနဲ့ပညာနဲ့တွေ့ရင်မနောမှာသာသနာကြည့်မယ်သာသနာရဲ့အဆုံးမှာပညာကျင့်စဉ်အဆုံးမှာသက်သာလေးပါးသိရင်နိဗ္ဗာန်မရဘူးလားမရပါဘူးကဲအဲ့ဒါပဲယုံနံကိုသိအောင်လုပ်ရမယ်အ30ပုံလုံးကယုံနဲ့နံပဲရှိတယ်ယုတ်ကိုမသိတော့ယုတ်ကိုအမှားမြင်တယ်နံကိုမသိတော့ဒိဋ္ဌိဆိုတာအမှားပဲနော်အဲ့ဒီဒိဋ္ဌိပြုတ်အောင်လုပ်အောင်ပါဘာပြုတ်အောင်မလဲဒိဋ္ဌိပြုတ်အောင်အတ္တဒိဋ္ဌိငါလို့ဆွဲတယ်ဟုတ်လားဘာကိုဆွဲလဲယုတ်ကိုဆွဲတာရှိတယ်ဝေဒနာခံစားမှုကိုဆွဲတာရှိတယ်သင်ညာမှတ်သားမှုကိုဆွဲတာရှိတယ်သင်္ခါရပြုလုပ်မှုကိုဆွဲတယ်သိမှုဝိညာဉ်လည်းမဆွဲဘူးလားဆွဲတာဘာကြောင့်ဆွဲလဲဥပါဒံခေါ်တော့ပေါ့နော်အလိုနဲ့ဆွဲတယ်ကာမုပါဒံဟုတ်လားဒိဋ္ဌုပါဒံအမြင်နဲ့ဆွဲတာဘာလဲဒိဋ္ဌုပါဒံအလေးကျင့်နဲ့ဆွဲတာကသီလပတုပါဒံအတ္တလို့ဆွဲတာကဘာလဲအတ္တဝါဥပါဒံအဲ့ခန္ဓာဥပါဒံ၄ပါးအစွဲကံ၄ပါးယုံနာခန္ဓာ၅ပါးပဲအဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်တော့ဘာလဲယုံနဲ့နာပဲရှိတယ်ပေါ့ဟုတ်လားခန္ဓာ၅ပါးအကျဉ်းချုပ်လိုက်တော့အာရဏ12ပါးရှိတယ်ဘာလဲသက္ခုသက္ခာယရဏသောတာယရဏခန္ဓာယရဏသင်္ခါကာယယရဏရူပယရဏမနာဟရမနာယရဏပြီးတော့ဘာလဲအာရဏ6ပါးအတွန်းအာရဏနဲ့အပြင်အာရဏရူပယုံမျိုးစုံကိုဘာလဲရူပယရဏဟုတ်လားအတ္တမျိုးစုံကိုဘာလဲတတ္တယရဏအာရဏ12ပါးဓာတ်18ပါးလို့ရှိတယ်နော်အတွန်းအာရဏဓာတ်အတူတူပဲနော်ခန္ဓာ၅ပါးအကျဉ်းခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်တာယုံနာ2ပါးအကျဉ်းချက်လိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးအကျဉ်းချက်လိုက်တော့အာရဏ12ပါးအာရဏ12ပါးအကျဉ်းချက်လိုက်တော့ဓာတ်18ပါးပဲရှိတယ်အဲ့ဟာကိုအကျဉ်းချုပ်လိုက်တော့ဗာလဲယုံနာပဲရှိတယ်နော်30ပုံလုံးကဗာလဲယုံနေတာငါမရှိဘူးသူတော်ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva အတ္တကောင်လိပ်ကောင်လူကောင်နတ်ကောင်ဗြဟ္မာဆိုတာကမရှိဘူးမရှိတာကဗာလဲယုံနာပဲရှိတယ်အဲယုံနာစွဲကြတာပဲဟုတ်လားစွဲနေပြီဒိဋ္ဌိကကတ်လားကတ်တယ်ပေါ့အဲ့ကတ်ပြီဒုက္ခမအိုရဘူးမသေးတဲ့နေရာမရောက်နိုင်ဘူးเนาะဒါသွားတတ်ဖို့တော့လိုတယ်ဘုရားသာနဲ့ကြုံတဲ့ခါမှာဘုရားရဲ့အမွေနှစ်ဖြစ်တဲ့ပညာကျင့်စဉ်တွေရဖို့လိုတယ်เนาะဘဝတာအချိန်နဲ့ကုန်သွားမယ်ဒီနေ့တစ်နှစ်ကုန်သွားပြီဟုတ်လားဟုတ်ပါဘူးဘာကုန်သွားလဲဒီနေ့ပြောင်းနေပြီသင်္ကမန္တာသရတန္တာဟုတ်တာမရဏတန္တိကာကာလပက္ခသံတော်ဝိယကာလောခယိသူဝေဥပမာဖြင့်ပြောတယ်ပေါ့ဟုတ်လားကာလပက္ခသံတော်ဝိယလသုတ်ပက္ခချိန်ကာလ၌လာမင်းအေးတဆေးပြေစုပ်ပြပြရုပ်တယ်လို့ဟုတ်လားလာမင်းလေလာတော့လာကျက်လာပြေသွားပြီဟုတ်လားလာပြေနေဆိုတာလာပြေသွားပြီလေလာသုတ်နေကြတော့လာဆုပ်ရတယ်တဖြည်းဖြည်းဆုပ်မသွားဘူးလားဟမ်
လာမြင့်အရေးတစ်ဖြည်းဖြည်းဆုပ်ပြပြရုပ်တယ်လို့ဆုပ်ရုပ်တယ်လို့ပေါ့ဟုတ်လားကာလောအချိန်ကာလလေးဒီကုန်းနေရလားကုန်းတို့နေရလားကဲလူဘဝရပြီလေလူဘဝကလေးဘဝနဲ့ခုဘယ်လောက်ရှိသွားလဲလူဘဝရတယ်ဆိုလူဘဝတက်တန်းက85နှစ်တန်းပါပဲဟုတ်လားတဏှာစိတ်နေရတဲ့ပုဂ္ဂိုလ်က80ကုသိုလ်ကောင်းလို့ဗာလဲ180 90ပေါ်နေရတာရှိပါတယ်ဒါကအစတိတ်ပေါ်ကတိလာတွေကောင်းလို့အကြောင်းကောင်းလို့အကျိုးကောင်းတာပဲเนาะအဲ့လိုမှမဟုတ်ရင်တော့လူဘဝရပြီဇာတိပေါ့ဇာတိဖြစ်သွားပြီဆိုရင်ဗာလဲလူဘဝကလေးဘဝနဲ့ပြီးကနေပါနေဗာလဲစောင့်ရှောက်ထိမ့်သိမ့်လာတော့ဗာဖြစ်တော့ကျေးဇူးရှင်ကဗာလဲမိဘနှစ်ပါးကနေထိမ့်သိမ့်စောင့်ရှောက်လာတော့ကလေးဘဝတွေကြည့်လိုက်တော့ဗာလဲအတန်းနေလဲအကြောင်းပေါ်နေလဲဒီတိုင်းပေါ့သေချာကြည့်ပေါ့ဟုတ်လားဖြည်းဖြည်းဖြတ်သန်းလာတဲ့အချိန်ကာလတွေမရှိဘူးလားရှိပါအချိန်ကာလတွေကုန်းနေရလားဒီမှာပေါ်ဒီမှာကုန်းနေတာလေလူဘဝအချိန်ကြီးကုန်းနေတာမဟုတ်ဘူးလားကလေးဘဝလည်းကုန်းခဲ့ပြီးတော့ကောတောင်းတဘဝကျောင်းသားဘဝလည်းကုန်းခဲ့လူဘဝလည်းကုန်းလာပြီးခုဘယ်ဘဝလည်းရောက်နေပြီဦးတဲ့ဘဝရောက်ပါဘဝရောက်အဲကုန်းနေတာလေဟုတ်လားကုန်းနေတော့ဘယ်နှထံရောက်သွားပြီလဲဒီကနေ့အဲ့လိုကြည့်ဖို့လိုတယ်ပေါ့ဟုတ်လားသင်္ကမန္တာပြောင်းနေတာပဲအချိန်ကြီးပြောင်းနေသင်္ကမန္တာသရာနှစ်တည်းနှစ်ကိုလာစားတယ်လကိုရက်စားတယ်ချိန်ကိုနာရီတွေစားနာရီကိုမိနစ်တွေစားတာပဲဟုတ်လားအမြဲတမ်းပါလေအချိန်ကြီးကဂုံနေတယ်ဟုတ်လားသရာတန္တာအရွယ်ကကိုင်းခါကပါလေအဝဲကအရွယ်ကမှိုင်းခါကကိုင်းနေပြန်ဟုတ်လားလူကြီးလာပြီဆိုတော့အောက်ကိုဗာပစ္စည်းကြောက်လို့ရှားနေတယ်လို့ပဲတွေ့ဘူးလားတွေ့ဘူးလားတို့ဟိုတယ်ကကိုင်းဘာဖြစ်လဲကကိုင်းအိုးနေတယ်အဝဲကမှိုင်းခါကကိုင်းလို့သင်္မင်းနိုင်ငံပြည်တို့ဗလဲပြေးသွားနေလားစုပ်နေတာလားစုပ်နေပါသရတန္တဟုတ်တာဟုတ်လားဟောဒီကစားခုတည်ကြအောင်တွက်ဆလေးတော့ကြည့်လို့ပေါ့ဖွားကလူဘဝရောက်ခဲ့တဲ့ကတည်းကကြည့်လိုက်တော့ပါလေနောက်ဆုံးဘဝရောက်နေပြီပါလေနောက်ဆုံးအချိန်နောက်ဆုံးဖြစ်နေတာဖြစ်နေပြီပေါ့နော်အချိန်ကကုန်နေပြီပေါ့ဟုတ်လားလာမင်းအရေးတစ်စစ်စုပ်လာကြီးကအဲ့မဲ့လာမင်းအယောင်ရှိသေးလားမရှိတော့ပါဘူးမရှိတော့ကုန်တော့ပဲအဲ့လိုပဲဘဝတစ်လျှောက်လုံးမှာလူဘဝရတဲ့အချိန်တွေကဗလဲကုန်သွားပြီအဲ့လိုကုန်းသွားတယ်လေတံဝေကညံနေရဖို့မလိုဘူးလားကိုယ်ရင်မဟုတ်ဘူးတတ္တဝါတိုင်းကိုကြည့်ရမှာကိုယ်ရင်လားမဟုတ်ပါဘူးအကုန်လုံးကိုကြည့်ရမှာနော်ဘာလဲကြည့်ရမှာလဲဉာဏ်မျက်စိသက္ကုံဥဒ္ဒပါဠိပြောင်းတော့မှာဘာလဲဉာဏ်မျက်စိနဲ့ကြည့်ရမယ်ကဲမျက်စိကကောင်းနေပြီလားကောင်းပါဟမ်ဟုတ်ပြီဉာဏ်မျက်စိလေရပြီလားရပြီပါဉာဏ်မျက်စိရအောင်လို့အဲ့ဒါပဲအဓိကပဲနော်တို့မို့ဆိုတော့မအိုတဲ့နေရာမသေးတဲ့နေရာရှာလို့ရမှာမဟုတ်ဘူးဟုတ်ကဲ့ရဖို့ရတဲ့ဖို့ရတယ်မှန်ဘူးလားသရတနာဟုတ်တာမရဏတန္တိကာသေမဲ့ချင်းသေမဲ့နိုင်ငံဘက်တို့အမြဲတမ်းပါလေခုံဆိုင်ပြေးသွားရလားနေတာအမြဲတမ်းပြေးနေတာပဲဘယ်မှာပြေးနေလဲသေမဲ့စီကိုအမြဲတမ်းပြေးနေတာပဲဟုတ်လားကာလပက္ခသံတော်ဝိယကာလောခရိသူဝေတဲ့ကိုလာစားတယ်လကိုရက်စားတယ်ရက်ကိုနာရီစားတယ်နာရီကိုမိနစ်စားတယ်မိနစ်ကိုပါလေအဲဒါပဲအကုန်လုံးချိန်နေကုန်းနေတာပဲအဲကုန်းနေတာကိုပါလေအချိန်ကိုအသုံးချမှာလားအထင်ကိုဖြုံးမှာလားချိန်ကိုသုံးချအချိန်ကိုနှမျောမှာလားကဲလူဘဝကိုနှမျောမှာလားလူရှိတာနော်ခုသာသနာနဲ့ယုံနေပြီလူလည်းဖြစ်နေပြီအသိဉာဏ်လည်းရှိနေပြီလေမအိုတဲ့မနာတဲ့မသေးတဲ့နေရာသွားဖို့တော့ဉာဏ်ရှိဖို့တော့မလိုဘူးလားမတိုးတဲ့မသေးရရောက်ကြောင်းဖြစ်တဲ့အလုပ်တွေကိုလုပ်ဖို့မလိုဘူးလားအချိန်ကြီးကုန်းနေမှာပဲအဲ့လိုလုပ်နေရင်အသုံးချနေတာပဲခေါ်တယ်အဲ့လိုမှမဟုတ်ရင်ဖြုံးနေတာပဲဟုတ်လားဒီပေါက်ကရဏီကံကြီးရှိတယ်ရေကံကြီးတဲ့ရေတွေကလူတွေကမသုံးကြတော့ဘူးဆိုရင်အလိုလိုကုန်းမသွားဘူးလားရေကံကြီးတဲ့ရေကိုပါလဲသုံးတယ်ခတ်တယ်ချိုးတယ်ဆိုတော့ကုန်းနာလားသုံးနာလားကုန်းနာကခုကကုန်းနာနဲ့သုံးနာနဲ့ဖြုံးနာနဲ့အသုံးချတာနဲ့ဘယ်ဟာကောင်းမှတဲ့နဲ့သုံးနာကိုယ့်အတွက်သုံးချမှာညီမချက်တွေနဲ့ဘာအတွက်သုံးမလဲအရေးတွေတော့များတယ်နော်ဘ
ရေးတယ်ဘာရေးတွေလုံးမလဲကိုနာသေးလူရေးနိဗ္ဗာန်ရာရေးပေါ့ဟုတ်လားအဲ့ဒီရေးလေးကိုထည့်ကြုံလားဘာလေးပါ90ကျော်မှထည့်ပါအဲ့ဒါထည့်မလဲအိုတဲ့နေရာမအိုတဲ့နေရာမသားတဲ့မနေတဲ့မသေးတဲ့တရားကိုရှားတတ်ဖို့မလိုဘူးလားမသေးတဲ့နေရာပဲမှာလဲနိဗ္ဗာန်တရားပဲနိဗ္ဗာန်ရဖို့ရတဲ့နိဗ္ဗာန်တံပတ္တလောကုတ္တရသင်္ခါတံသတုမကညာနေနာသစ္စိကလောကုတ္တရစိတ်ဖြစ်အောင်လုပ်ရမယ်လောကုတ္တရကုသိုလ်စိတ်ဖြစ်အောင်လုပ်မှရမယ်သောတာပတ္တိမဲ့ရအောင်လုပ်ရမယ်သောတာပတ္တိမဲ့ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စကင်းရမှာပေါ့ဟုတ်လားဒိဋ္ဌိနဲ့ဝိသိကိစ္စကင်းမယ်သောတာပန်ဖြစ်မှသက္ကရာဖြစ်မယ်သောတာပန်ဖြစ်မဖြစ်ပဲနဲ့သက္ကရာကြောဖြစ်မလားဖြစ်ပါဘူးဖြစ်ဘူးဒါကြောင့်မို့အကျင့်စက်တွေကျင့်ရမယ်နော်လောကုတ္တရာစိတ်တွေဖြစ်အောင်လုပ်ရမယ်လောကုတ္တရာစိတ်လောကုတ္တရာကုသိုလ်နဲ့မှတည်းနိဗ္ဗာန်မြင်မယ်လောကမှာဖြစ်နေတဲ့စိတ်တွေကလောကီကုသိုလ်စိတ်ရှိတယ်နော်အကုသိုလ်စိတ်ရှိတယ်အကုသိုလ်စိတ်12ပါးကိုတော့မဖြစ်အောင်လုပ်ပြီးတော့ဟုတ်လားအဲ့ဒါကိုကျင့်ရမှာကုသိုလ်စိတ်အာဟိစိတ်တွေကတော့ဖြစ်နေပါပဲအကြောင်းမရှိဘူးဒါနော်ကုသိုလ်စိတ်တွေဖြစ်အောင်လုပ်မှာကာမောစရကုသိုလ်စိတ်တွေဒါနစိတ်သီလစိတ်သမာဓိစိတ်တွေဉာဏ်နဲ့ကျင့်တဲ့စိတ်တွေပြီးတော့မဲကုတ်စိတ်တွေဖြစ်အောင်လုပ်ရမယ်ရူပစရကုသိုလ်အရူပစရကုသိုလ်တွေရပြီဆိုရင်တော့ကိုယ့်အတွက်အကုရမဖြစ်ဘူးလားဖြစ်ပါဘူးအဲ့ကုသိုလ်ကိုအခြေခံပြီးတော့သမာဓိကုသိုလ်ကကြအဘိညာဉ်နိဒာတကနေဝိပဿနာနိဒန္တာဗာလဲဝိပဿနာအကျိုးဖြစ်ဖို့ရတယ်သမာဓိထူထောင်ဖို့မလိုဘူးလားအဲသမာဓိကုသိုလ်ရသမာဓိကုသိုလ်ရပြီဆိုရင်ဉာဏ်နဲ့ရှင်းတဲ့ကုသိုလ်ဉာဏတံမြုပ်ဖြစ်တယ်ဒုက္ခတွေသိနေဖို့ဒုက္ခဖြစ်ကြောင်းတွေသိနေဖို့ဒုက္ခမရှိတဲ့နေရာသိနေဖို့မရှိတဲ့နေရာရောက်ကြောင်းကိုသိနေရမကောင်းဘူးလားကောင်းရင်အဲ့ဒါမသေးတဲ့လမ်းကြောင်းပေါ်တော့ရောက်နေတာပဲဟုတ်လားအဲ့လိုရောက်တာများလားမရောက်တာများလားဆိုတော့ဟုတ်တာများတယ်လမ်းပြောင်းနေပြီလမ်းပြောင်းရင်တော့ရောက်အောင်မလားမရပါဘူးကဲလမ်းမှန်ဖို့လိုတယ်ပေါ့ကုသိုလ်နဲ့အကုသိုလ်ကွဲဖို့လိုတယ်ကုသိုလ်တွေများများရဖို့လိုတယ်ပေါ့အချိန်လေးလူ့ဘဝအချိန်လေးကိုနှမျောတတ်ဖို့လိုတယ်နော်ဒါကြောင့်မို့အချိန်လေးကိုနှမျောပါအသုံးချပါနော်ကိုယ့်အတွက်သုံးချမှာလားသူများအတွက်သုံးချမှာလားကိုယ့်အတွက်သုံးချကဲကိုယ့်ချစ်တာများလားသူများချစ်တာများလားသူများချစ်တာများပါဘူးအဲ့ဒါခက်သွားပြီအဲ့ဒါပဲနော်ကိုယ့်ကိုချစ်ဖို့အတ္တနင်းစေပိယံဇင်ညာရခိယနံသူရခိတံတိဏ္ဏမင်ယတရံယာမံပฏิဇဂေယပန္တိတောဒီနေ့ဆိုတော့မဟုတ်ဘူးဟုတ်ပါဘူးနိုင်3မိနစ်တနာရီ50မိမိကအတ္တနံအတ္တနင်းစေပိယံဇင်ညာရခိယနံသူရခိတံတိဏ္ဏမင်ယတရံယာမံပฏิဇဂေယပန္တိတောဟုတ်လားပန္တိတောပြုသမျှအသစ်ဖြစ်သမျှအဟောင်းငကောင်းလဲငါကောင်းလဲငါဟုကောင်းစွာမြင်သည့်ပညာရှိတဲ့ပုဂ္ဂိုလ်သည်အမှန်ကိုသိတဲ့ပုဂ္ဂိုလ်သည်ဟုတ်လားအတ္တနာမိမိကိုယ်ကိုခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိရှိထိုမိမိကိုအတ္တနာစေနော်ပြရအချစ်နှစ်စဉ်မမောအချစ်စဉ်အချစ်ခင်ဆုံးဟူ၍စေစင်ညာအခါခါအရာရာဝေညတာထောက်ထကြဲ၍နားတဲ့ထသည့်ရဲ့ချက်ချကြအံမိမိကိုယ်ကိုအချစ်ဆုံး၍နားလဲထားစေဖြစ်အံဟုတ်လားအတ္တနင်းစေပြရန်စင်ညာရခေယနံသူရခိတနံအတ္တနံခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိရှိနောင်လဲငါပဲခုလဲငါပဲဖြစ်အောင်မှာမဟုတ်လားနာခုကောင်းမှနောင်ကောင်းမှာပေါ့နော်ခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိရှိထိုမိမိကိုနာအတ္တနံထိုပฏิဇဂေယတရားအကြောင်းအရာမဆောင်ပါပဲကောင်းစွာမပြစောင့်ရှောက်အပ်သည်မိလောက်အောင်ကာယကံနေဖြူစင်းနေအောင်ဝစီကံနေဖြူစင်းမနောကံနေဖြူစင်းနေအောင်ပေါ့ဟုတ်လားကာယကံနေမကောင်းတဲ့အလုပ်တွေမလုပ်ဖြစ်အောင်ဝစီကံမကောင်းတဲ့အလုပ်တွေမလုပ်ဖြစ်အောင်မနောကံမကောင်းတာတွေမလုပ်ဖြစ်အောင်ရခေယပါလဲစောင့်ရှောက်လေရဤပန္တိတောပြုသမျှအတိဖြစ်သမျှအဟောင်းမကောင်းလဲငါကောင်းတယ်မြင်ငါဟုကောင်းစွာမြင်သည့်ပညာရှိသည်တိဏ္ဏအညတရံယာမံအရွယ်3ပါးရှိတယ်ပရမအရွယ်25နှစ်ဒုတိယအရွယ်အနှစ်50တတိယအရွယ်85နှစ်အရွယ်3ပါးတို့တွင်အညတရံယာမံတဘာဘာသောအရွယ်၌ပရိစ္ဆေခေယကာယကံနေစဉ်လုံးချော့အောင်ဝစီကံနေစဉ်လုံးချော့အောင်မနောကံနေစဉ်လုံးချော့အောင်ကိလေသာတွေစဉ်လေးချော့အောင်ဆေးကြောသုတ်သင်ရမယ်မိမိပုဂ္ဂိုလ်ချစ်ရင်ဘာလို့ရမလဲဆေးကြောသုတ်သင်ရမယ်ကိလေသာတွေကိုဆေးကြောသုတ်သင်ရမယ်
ဟုတ်လားအရွယ်သုံးပါပထမအရွယ်တော့လွန်သွားပြီပေါ့အရှုံးသွားပြီပေါ့ဒုတိယအရွယ်လည်းရှုံးသွားကဲတတိယအရွယ်လည်းနော်မိမိကိုရှင်းတော့ရှင်းရအောင်ပြီလားရောက်ပါဘူး ဟုတ်လားဗျနေ့ရရောက် ကိုယ့်ကိုမရှိလို့အဲ့ဒါပဲအဓိကတော့ဟုတ်လားပထမရွယ်ဒုတိယရွယ်နောက်ပိုင်းသေခါနိမှာအရေးကြီးဆုံးပဲသေခါနိသေတဲ့စိတ်ကောင်းဖို့လိုတယ်သေတော့သေကြမှာပဲသေရဖို့လိုတယ်ဒါနနဲ့သေရဖို့သီလနဲ့သေရဖို့သမာဓိနဲ့သေရဖို့ဉာဏ်နဲ့သေရဖို့လိုတယ်နော်အကုရာကဘာလဲဒါနသီလသမာဓိပညာဥစ္စာအထုပ်ကြီးတွေဆွဲနေအထုပ်ကြီးတွေဆွဲတယ်ဘယ်လိုမဟမ်ဥစ္စာတောင်းဖြစ်ပါမှာဟုတ်လားဘာလဲဆိုလောဘနဲ့သေဘာဖြစ်မှာလဲဒေါသနဲ့သေတတ်ဖို့လိုတယ်ပေါ့နော်ကိုယ်ပိုင်ဥစ္စာနဲ့သေတာဒါနနဲ့သေတတ်အောင်သေကြည့်ရမှာနော်သေတဲ့ပုဂ္ဂိုလ်တွေကြည့်ပြီးတော့ဥပတန်ဟာရတိအယံဘိဘောကာယောဤငါကိုကြီးတွေဧဝံဓမ္မောဤသေတဲ့ပုဂ္ဂိုလ်တွေဖြစ်မှာသေကြလားမသေကြလားသေကြပါဘူးသေကြကြည့်ရမှာဒီနေ့မရဏနုဿိအတုပဘာဝနာပွားပြီးတော့မရဏနုဿိပွားမယ်သေခြင်းဒီမြဲတယ်အသက်ရှင်ခြင်းဒီမမြဲငါသည်ပါလဲမုချတရားသေမဲ့ပုဂ္ဂိုလ်သေမှသိရင်ကောင်းမလားသေမှသိရင်ပြည့်စုံရင်ရတယ်ဟုတ်လားကဲသေမရဏနုဿိကိုပွားဖို့ဒါနနဲ့သေရအောင်သေရနဲ့သေရအောင်သမာဓိနဲ့သေရအောင်ဉာဏ်နဲ့သေရအောင်လို့တယ်ဓမ္မတန်လည်းကိုယ့်အတွက်အာကိုရမယ်ဘဝကောင်းနေရမယ်ပေါ့ဟုတ်လားအဲ့လိုမှမသေးရင်တော့ဘာဖြစ်မလဲသားဆွဲသိမယ်သမီးဆွဲသိမယ်ပြီးတော့ကိုယ်ဆွဲတယ်ရဆွဲနေမှာပဲလူဆွဲနတ်ဆွဲမြမာတွေဆွဲမှာကိုယ်ပွားနေရှိမှာပဲဆွဲတယ်ဆိုတော့ကိုယ်တွေ့တမှုတွေရှိနေတော့မဆွဲနိုင်ဘူးလားဆွဲပါဘူးဆွဲတယ်ရင်ကောင်းလားကောင်းပါဘူးဒါကြောင့်မလို့ကိုယ်ပိုင်တဲ့အာကိုစရာပါလဲဒါနနဲ့သေတတ်ဖို့လိုတယ်စွန့်တူပြီးတော့သေသွားပြီဆိုရင်တော့ကုသိုလ်စိတ်နဲ့သေတယ်ပေါ်တော့အဲဒီကောင်းတဲ့ဘဝတွေမရဘူးလားကောင်းတဲ့ဘဝတွေရောက်ပြီဆိုရင်ဒါနအကြောင်းခံပြီးတော့ဒါနကုသိုလ်ကအကျိုးပြီးတော့အဲဒီဘဝမှာဒါနရှိတော့သီလသမာဓိပညာဆိုတဲ့စက္ကန့်လုံးနိုင်မှာပဲဟုတ်လားဒါနရှိရင်ရောက်ရဘဝမှာပါလဲပစ္စည်းဥစ္စာပေါ်မှာပေါ့ဟုတ်လားလူလို့ဆိုရတဲ့နတ်ဖြစ်နတ်လူဘဝနတ်ဘဝကတော့လူတွေလို့တော့ပစ္စည်းဥစ္စာတွေလိုက်ရှားမှာဘူးကာမနိဗ္ဗာန်ပဲကံကြောင့်ဖြစ်တဲ့ပစ္စည်းဥစ္စာတွေရတယ်လေပရိသတ်ပဲမှာသမင်းတွေချက်ရသေးလားနတ်ပြည်မှာချက်ရပါဘူးဟမ်ချက်တော့ဟုတ်လားဒုတရတဲ့နေရာတွေပဲဒါပေမဲ့ကုသိုလ်တွေကြတော့လူဘဝလို့မရဘူးဟုတ်လားအဲ့ဘဝရောက်ဖို့ရတော့အဲ့အကျိုးတွေခံစားဖို့ရတယ်လူဘဝကယဉ်နှီးလောက်ရတယ်ဗါလေလေလူဘဝဒါနတွေနဲ့ယဉ်ရတယ်သီလတွေနဲ့အဲ့နတ်ပြည်ကြမှာအဲ့လိုလို့ရလားမရတော့ဒါတဲ့ဘုံဌာနရှိပါတယ်မြတ်စွာဘုရားနော်ဖြစ်တရားမင်းကကျမကတ္တပါယူလာပြီးတော့ဆုံးမလောင်းလားဆုံးလားနတ်ပြည်မှာလည်းအဲ့လိုဆုံးလောင်းလို့ရလားမရဘူးဘာကြောင့်မရတဏှာတွေမှမရှိပဲနဲ့ဟုတ်လားဒါလည်းမရဘူးနတ်ပြည်ကြမှာတော့လုံးလို့တော့လွယ်ဘူးပေါ့ဟုတ်လားလုံးကုသိုလ်လုပ်ခြင်းဘာလို့ရလဲလူတွေရှိမှာလာရတယ်ဟုတ်လားတရားနာခြင်းပဲမလာလဲလူတွေလာတာပဲဘုရားတရားနာရင်နော်အဲ့ဒါကြောင့်မို့လို့ကိုယ်ကအကောင်းဆုံးလူဘဝမှာရတဲ့ခါမှာနော်နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့လမ်းကြောင်းပေါ်ရောက်အောင်တွားကြပါနော်မမေ့ပါနဲ့ဟုတ်လားအဲ့ဒီတရားကိုမမေ့နဲ့ဒါနသီလသမာဓိပညာကအရေးကြီးတယ်ဒါကြောင့်မို့သာသနာနဲ့ကျုံတဲ့ကမှာသာသနာဆိုတာကကိုယ်နဲ့ဆိုင်လို့တွေ့ရလားမဆိုင်လို့တွေ့ရလားဆိုင်လို့တွေ့ရတယ်ကိုယ်နဲ့သာသနာဆိုတာကိုယ်နဲ့ဆိုင်လို့တွေ့ရတာပိုင်အောင်လုပ်ဖို့တော့မလိုဘူးလားလိုပါဘူးဗျာဒီပိုင်ဖို့သမာဓိတွေပိုင်ဖို့ဉာဏ်နဲ့ရှင်တဲ့ကုသိုလ်တွေပိုင်နေဖို့မလိုဘူးလားလိုပါဘူးပိုင်အောင်လုပ်မှာပါလေနိဗ္ဗာန်ရမှာပဲနိဗ္ဗာန်ရမှာဒုက္ခတွေအေးမယ်ဟုတ်လားဒုက္ခတွေအေးချောင်းဖြစ်တဲ့အလုပ်တွေကိုတနေ့တည်းကြိုးစားပြီးတော့ဇောက်ချပြီးတော့လုပ်အောင်မလားဇောက်ချတယ်ဆိုသိလားဒီပါဟဲ့ဟမ်ဒီပြန်လုပ်တယ်မလုပ်ဘဲနဲ့မလုပ်မလဲကရုံးရိုက်ပြီးတော့လိုက်ချင်လို့ဟုတ်လားဒါကြဆွမ်းတကားတွေဒါယကာတွေတော့ဟုတ်တယ်မပူးတယ်ဒါယကာဥပဒကာတွေရသွားပြီဒါယကာတွေရသွားပြီဆိုတော့ဆွမ်းသင်္ကန်းကြောင်းဖြစ်တော့မပူပါဘူးလေဟုတ်လားသာသနာအလုပ်လုပ်နေတော့သာသနာတော်မှာထောက်ပံ့တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါပါဥပဒကာဖြစ်ခြင်းလားဒါယကာဖြစ်ခြင်းလားတရဏသုံးပါးကိုစိတ်ကတဲ့ပုဂ္ဂိုလ်ဥပဒကာခေါ်တော့ပေါ့နော်ဥပဒကာလည်းဖြစ်ဖို့လည်းအဲ့ဒီဥပဒကာဖြစ်ပြီးတော့ဒါယကာဆိုပေးလူတတ်တဲ့ပုဂ္ဂိုလ်ကပါလဲ
စွမ်းသင်္ကန်းကြောင်းဖြင့်ပစ္စည်းလေးပါးပဲဘုရားကွန်ပျူတာကစွမ်းသင်္ကန်းကြောင်းဖြင့်ပစ္စည်းလေးပါးပဲဟုတ်လားပစ္စည်းလေးပါးကိုပြီးလို့တော့ဒါနရတာပေါ့ဒါရကဖြစ်တယ်ပေါ့ဟုတ်လားစွမ်းသင်္ကန်းကြောင်းဖြင့်ကလည်းဘုရားကသုံးနေတဲ့စားကြတဲ့စားဖို့မဟုတ်ဘူးဝိချင်တဲ့ဝတ်ဖို့မဟုတ်ဘူးအိတ်ချင်တဲ့အိတ်ဖို့မဟုတ်ဘူးဆင်ញင်ရတယ်မဆင်ញင်ရင်ကျွေးယူတာနဲ့တူတယ်ဘုန်းကြီးတွေမှာဟုတ်လားဒီပါဗျာကျွေးဆိုတာဘာလဲဣနာပရိဘောဂဆိုတာရှိတယ်ဟုတ်လားဆင်မဆင်ရင်ဣတိသာဘောပြိတ္တငါယောနေတော့လောက်ရတယ်ဆင်ញင်ရတယ်မဆင်ញင်ဘာဖြစ်မလဲအာယုန်တက်သွားပြီဆိုရင်တော့ကျွေးတင်သွားပြီဟုတ်လားကျွေးတင်ကောင်းသေးလားမကောင်းပါဘူးဒါရင်လည်းသူများလူတာကလူရင်လည်းလူတာမဟုတ်လူတာတော့လူတယ်လက်ခံမဟုတ်ဘူးလောဘဒေါသမောဟရလည်းမဟုတ်ဘူးအဓိကကိုယ့်ကိုယ်ဘုံသာသနာအတွက်စွမ်းနေလူကြတယ်အဲ့စွမ်းနေတယ်ကိုစားကြတဲ့စားရမှာမဟုတ်နော်ဘုရားကဆင်ញင်ပြီးတော့စားဖို့လိုတယ်ဟုတ်လားကျောင်းနေလည်းဒီတိုင်းပဲဆေးတွေလည်းဒီတိုင်းပဲနော်သင်္ကန်းတွေလည်းဒီတိုင်းပဲဆင်ញင်လှကျင်လို့ဝတ်တာမဟုတ်ဘူးနော်အဲ့လိုမဆင်ញင်ဘာဖြစ်မလဲအကျွေးတင်ပစ္စေခန္ဓာခေါ်တယ်နော်အပစ္စေခန္ဓာဆင်ញင်ပြီးတော့စားရတယ်သီလဝိသုဒ္ဓိတဲမှာပါတယ်နော်ဒီဆင်ញင်ပါဠိမောက္ခတံဝရသီလအိန္ဒိယတပစ္စယတန်ဋိတိတသီလခေါ်တယ်နော်ဒီပစ္စည်းလေးပါးပုံမှာပါလဲလောဘဒေါသမောဟမဖြစ်အောင်ဘာလို့မလဲဆင်ញင်သုံးဆောင်မှာအဲ့လိုမဆင်ញင်ဘာဖြစ်မှာလဲကျွေးတယ်ဣနာပရိဘောဂဣနာဆိုတာကျွေးပရိဘောဂနော်ကျွေးတင်သွားပြီကျွေးတင်ကျွေးဆမ်းမှာဟုတ်လားကောင်းလားကောင်းပါကောင်းတော့ကျွေးတော့မယူရနဲ့တော့ယူမလားယူတော့ပါဘူးဘာလို့မလဲစိတ်ကြီးရပြီးတော့သာတရားထိုင်ခရရဲ့အဆုံးအမဒီကိုယ်ရဲ့ကောင်းတဲ့ကုသိုလ်တွေများတဲ့များအောင်လုပ်ဒါဆိုရင်လူတဲ့ပုဂ္ဂိုလ်လည်းများစွာကျေးဇူးရှိတယ်အလူခံပုဂ္ဂိုလ်တွေလည်းများစွာကျေးဇူးမရှိဘူးလားအလူခံရောအလူပေးရောဟိုတန်တရားဝဆင်းရဲဒုက္ခမှာလွတ်ဖို့ရအတွက်လွတ်ကြောင်းဖြစ်တယ်မအိုရာမနာရာမသေးတဲ့တရားကိုရှားဖို့မသေးတဲ့တရားရအောင်ယူနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဥဒ္ဓတို့တိုက်တွန်းပါတယ်ဟုတ်လားကဲဒီကုသိုလ်ရပြီကုသိုလ်တွေကို30ပုံကျေကြကုန်တော့တတ္တဝါတို့ကပြောတယ်ဣဒံမေပုံညာဘဝခယာဟောတုဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုပုံညာဘာကံတတ္တနာသေမိတဗ္ဗေသမပုံညာဘာကံလဗန္တုပါဠိလိုဗမာလိုပြောမေဖျားတိတော်တို့မေဖျားတိတော်ဤဣဒံပုံညာဤသို့နှစ်သက်မင်္ဂလာပြုလုပ်ရာ၌ဖျားမှုရှိသောသံဃာတော်တို့အားဆွမ်းအစရှိသောလူတန်းရသောဆွမ်းအစရှိသောနော်လူတန်းဘောရဖျားတို့ကိုလူတန်းရသောဒါနကုသိုလ်နှစ်သက်ကုမင်္ဂလာ၌ဓမ္မသောနာတရားတော်ကိုနာရွတ်မအိုရမနာရမသေးရဖြစ်တဲ့မသေးရကိုရှားကြောင်းဖြစ်တဲ့ကျင့်စဉ်တွေကိုဒါကသီလကျင့်စဉ်သမာဓိကျင့်စဉ်ကိုပညာကျင့်စဉ်ကိုနာယူမှသားခြင်းဓမ္မသဝနာကုသိုလ်ဟုတ်လားကာယကံဝစီကံကောင်းအောင်ကျင့်ရတော့သီလကုသိုလ်မနောကံကောင်းအောင်ကျင့်ရတော့သမာဓိကုသိုလ်နဲ့ဉာဏ်နဲ့ရှင်းတဲ့ကုသိုလ်တွေနော်ကုသိုလ်တွေဒီကုသိုလ်မရှိဘဲနဲ့မအိုရမနာရမသေးရဖြစ်တဲ့နိဗ္ဗာန်လိုချင်လို့ရမလားမရဘူးကုသိုလ်တွေနဲ့ပဲသွားမလဲနိဗ္ဗာန်တ္တအိုခြင်းနာခြင်းသိခြင်းကင်းတဲ့နိဗ္ဗာန်ဤပစ္စယောအကြောင်းထောက်ပါနေဟောတုဖြစ်ပါစေမအိုရမနာယမတရားရောက်ကြောင်းဖြစ်ပါစေလို့ကုသိုလ်တွေနဲ့လုပ်ပဲဟုတ်လားမမပုံညာဘာကမမတပိတော်ပုံညာဘာကယနေ့ရက်ကိုပြုရတော့ဒါနသီလသမာဓိပညာကုသိုလ်တွေအဖို့ကိုသဗ္ဗတတ္တနံ30ပုံကျင့်ကြကုန်သောတတ္တဝါတို့အားဘာစေမိပါလဲအများပေးပါ၏အထူးအဖြင့်အထူးပေးသည်ဆိုတော့ကိုယ့်ကိုပေးပြီးတော့မိခင်ဖခင်ဆွေမျိုးတွေနော်အထူးပေးခြင်းပြောတာပေါ့ဟုတ်လားကိုပေးခြင်းတဲ့ကိုယ်ကိုပေးမရှိဘဲနဲ့ပေးလို့ရလားမရပါဘူးအထူးဝိသေသအထူးအဖြင့်တော့ဘောဓဘာပြောင်းသွားတဲ့မိခင်ကြီးအားပေးပါ၏ဟုတ်လားဆွေမျိုးတို့အားပေးပါ၏ကိုပေးခြင်းတဲ့လူကိုဘာလို့ရမလဲဒီရွယ်ချက်နဲ့ပေးဟုတ်လား
Mama punya bagan tawa taran basi mi tapi long song no di thu tong der bong ne jini ja kun no tarwa thu di me de video ne me de video do ne taman ta lu tha mya punya bagan yene ku pi lo ado dana tila tamari pnya kudo de ye pho ko lavan du ya shi khan sa nan ja ba se gung tati